ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယူနာတော်ဆင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်တိုင်းမှာကျွန်တော်တို့ဇာတာပရိနိတိုင်းမှာသင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းမှုရာကိုကျွန်တော်တို့အစပြုဖို့ဖြစ်ပါတယ်။ဒီကနေ့မှာတော့ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး၈အပိုင်ငယ်22ကနေ29အတွင်းကိုကျွန်တော်တို့အတူတကွကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်။ဒီကနေ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုတက်ထားလဲဆိုရင်အစေခံကျွန်နှစ်ဘက်ဇေဒမျက်မမြင်ဆိုပြီးကျွန်တော်ခေါင်းစဉ်တက်ထားပါတယ်အစေခံကျွန်နှစ်ဘက်ဇေဒမျက်မမြင်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး၈အပိုင်ငယ်22ကနေ29အတွင်းကိုကျွန်တော်တို့အတူတကွလေ့လာမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်အားလုံးအတူတကွကြားနာဖို့ကျွန်တော်ကျမ်းစာတွေဖတ်ပြချင်ပါတယ်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး၈အပိုင်ငယ်ကျွန်တော်တို့22ကနေ26အတွင်းကိုကျွန်တော်တို့ဖတ်ဖို့ဖြစ်ပါတယ်မာကု၈22မှ26ဘက်ဇေဒမြို့သို့ရောက်တော်မူလျှင်လူကန်းတစ်ယောက်ကိုအထံတော်သို့ဆောင်ခဲ့၍ထိုသူကိုတို့တော်မူမိအကြောင်းတောင်းပန်ကြ၏ကိုရောသည်လူကန်းကိုလက်ဆွဲ၍မြို့ပြင်သို့ထွက်ပြီးမှသူ၏မျက်စိကိုတတွေးနှင့်ထွေး၍သူ့အပေါ်မှာလက်ကိုတင်လက်တင်သည်တစ်စုံတစ်ခုကိုမြင်သလောဟုမေးတော်မူ၏ထိုသူသည်ကြည်ညိုလျင်လူတို့သည်တစ်ပင်ကဲ့သို့ဖြစ်၍လှမ်းသွားသည်ကိုအကျွန်ုပ်မြင်ပါသည်ဟုလျှောက်၏နောက်တစ်ဖန်သူ၏မျက်စိပေါ်မှာလက်ကိုတင်၍ကြည်ညိုစေတော်မူလျင်သူသည်ပဂတိအဖြစ်သို့ရောက်၍အလုံးစုံတို့ကိုရှင်းလင်းစွာမြင်လေ၏ကိုရောကလည်းမြို့ထဲသို့မဝင်နှင့်မြို့၌အဘယ်သူကိုမျှမပြောနှင့်ဟုမိန့်တော်မူ၍သူ့ကိုမိမိနေရာသို့လွှတ်လိုက်လေ၏ဖတ်ကြားသွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းချီးပေးလာတဲ့သူ့ရဲ့နှုတ်တော်တဲ့တရားစကားတွေဖြစ်တဲ့ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်ခံပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်အတွက်ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖာကိုရော့ကိုယေရှုတင်တဲ့ဖယေရှုတော်ကိုချီးမွမ်းပါတယ်တရပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာ့လုပ်ငန်းထဲမှာသားတို့ကိုကောင်းချီးပေးပြီးကိုရော့ဘုရားပို့ဆောင်လာသောကြောင့်ယေရှုတင်တယ်သားတို့ကလူသားတွေဖြစ်ပါတယ်လူသားတွေဖြစ်တဲ့အတွက်ကြောင့်တမန်တရားကိုသားတို့သိရှိခြင်းဟာအကန့်အသတ်ရှိပါတယ်မစုံမလင်သိတယ်ဖမစုံမလင်လဲကြားပြောဝေငှတတ်ပါတယ်တော်တော်လဲဂျာနာတဲ့နှုတ်ကပတ်တော်ကိုဘုရားသခင်သည်ကောင်းချီးပေးပြီးတကားလားဂျာနာတဲ့တူးချင်းတယောက်ချင်းစီရဲ့အသက်တာအားယေရှုခရစ်၌စုံလင်သောအဖြစ်သို့ရောက်စေဖို့ရန်မဆခေါ်ဆောင်မှာဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်နောက်ဆက်တဲ့ယာမန်သမျှကိုယေရှုဖျိုက်မြတ်သောနာမ၌စီတာလက်ဖေရှားဖြစ်ပါတယ်ဘုရားသခင်ရဲ့ဘုန်းနာမတော်တတ်တာထင်ရှားစေဖို့တမန်ကျမ်းစာလေ့လာခြင်းအပြင်သားတို့အတူတကွကိုတော့ကိုးကွယ်မဲ့ဒီချိန်တိုင်းကိုလေယုံတော်၌ပြန်လည်ဆက်ကပ်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဖျိုက်မြတ်သောနာမ၌ချီးမွမ်းလက်ချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်အစေခံကျွန်နှစ်ဘက်ဇေဒမျက်မြင်ဆိုပြီးကျွန်တော်ခေါင်းစဉ်တက်ထားပါတယ်မာကု၈22ကနေ26ဖြစ်ပါတယ်ကျွန်တော်ရဲ့မှတ်စုမှာတော့ကျွန်တော်29လို့သွားရေးလိုက်မိတယ်တကယ်တော့26အထိပဲဖြစ်ပါတယ်ဆိုတော့ဘက်ဇေဒမျက်မြင်လို့သာကျွန်တော်ခေါင်းစဉ်တက်ထားပေမဲ့အပိုင်ငယ်26အရကျွန်တော်တို့ကြည့်တဲ့အခါမှာသူမျက်စိပြန်မြင်ပြီးတဲ့နောက်ပိုင်းပေါ့ကိုရောကလည်းမြို့ထဲသို့မဝင်နှင့်မြို့၌အဘယ်သူကိုမျှမပြောနှင့်ဟုမိန့်တော်မူ၍သူ့ကိုမိမိနေရာသို့လွှတ်လိုက်လေ၏လို့ပြောတဲ့အတွက်ကြောင့်ဓမ္မပညာရှင်တချို့ကတော့သူသည်ဘက်ဇေဒမြို့သားဘက်ဇေဒမြို့ခံမဟုတ်ဘဲနဲ့တခြားအရက်ဒေသကနေအနောက်ကငင်းချင်းကိုခံယူခြင်းလို့သာဘက်ဇေဒမြို့ကိုရောက်လာတဲ့မျက်မြင်တယောက်လို့တချို့ကဖော်ညွှန်းတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်မြောက်များစွာသောဓမ္မဆရာတွေတရားဟောတိုင်းမှာနော်သူ့ကိုဘက်ဇေဒမျက်မြင်ဘက်ဇေဒမျက်ကန်းဆိုပြီးတော့မှအစင်လာအရာသုံးဆွဲတာလည်းရှိတယ်လို့ဒီမျက်မြင်ရဲ့အဖြစ်အပျက်ကိုဘက်ဇေဒမျိုးနဲ့တွဲပြီးတော့မှ
ကျွန်တော်တို့မှတ်မိလေးမှတ်မိထားရှိတဲ့အတွက်ကြောင့်ကျွန်တော်ကတော့သူ့ကိုဘက်ဇဲတာမျိုးသာမဟုတ်တော့ညာလဲဟာလာအစေခံကျွန်းနဲ့ဘက်ဇဲတာမျက်မြင်မြင်ဆိုတဲ့ခေါင်းစဉ်လေးနဲ့ပဲကျွန်တော်တို့လေ့လာဖို့ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ဆိုတော့ဒီမာကု8 22ကနေ26မှာမျက်စိမမြင်တဲ့လူတစ်ယောက်မျက်စိပြန်မြင်တဲ့အဖြစ်ဖြစ်ပါတယ်နော်ဒီအဖြစ်ကခရစ်ဝင်ကျမ်း၄ကျမ်းထဲမှာဘက်ဇဲတာမြို့မှာလူကန်းတစ်ယောက်မျက်စိပြန်မြင်တဲ့အဖြစ်ဆိုတာခရစ်ဝင်ကျမ်း၄ကျမ်းထဲမှာတစ်ချိန်ပဲပါတာဖြစ်ပါတယ်။မုံ9လုံး9နဲ့ကောင်းတဲ့လူ9000ကိုကျွေးတယ်ဆိုရင်ခရစ်ဝင်ကျမ်း၄ကျမ်းလုံးမှာပါတယ်။နော်မုတ်9လုံး9လေးအနေငယ်နဲ့လူ4000ကိုကျွေးတဲ့အဖြစ်နော်ကျွန်တော်တို့ရှင်မာကုမှာပါမယ်။နော်ကျွန်တော်တို့ရှင်မသဲမှာပါမယ်။နော်ကျွန်တော်တို့ရှင်မာကုမှာပါမယ်။စသည်ဖြင့်ကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဆိုတော့ဒီဘက်ဇဲတာမြို့မှာမျက်မြင်တဲ့သူမျက်စိပြန်မြင်တဲ့အဖြစ်ခရစ်ဝင်ကျမ်း၄ကျမ်းထဲမှာမာကုထဲမှာပဲပါတယ်လို့ကျွန်တော်တို့မာကု9 31ကနေ39မှာနားပင်ပြီးစကားအားတဲ့သူတယောက်နားပြန်ကြားပြီးစကားပြပြောနိုင်တဲ့အဖြစ်အဲ့ဒါလေရှင်မာကုခရစ်ဝင်ကျမ်းတစ်ကျမ်းထဲမှာပဲပါတဲ့အဖြစ်ဖြစ်ပါတယ်ဆိုတော့ဒီကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာဒီတမန်ကျမ်းစာထဲမှာပုံဆောင်တဲ့အရာတွေမြောက်များစွာရှိတယ်နူနာယောဂါလက်ချေသေးတာနောက်လူသေးတာအခုလိုမျက်စိကန်းတာဒီကျမ်းစာထဲမှာအနာယောဂါတွေပေါ့နော်ဒီမျက်စိမမြင်တာတို့နော်လက်ချေသေးတာတို့နူနာယောဂါဆွဲတာတို့လူသေးသွားတာတို့ဒီအဖြစ်တွေဟာဒီပဂတိအဖြစ်မှာတော့လူတစ်ယောက်ဟာနူနာယောဂါဆွဲတာဖြစ်ရင်ဘုချုပ်နေမှန်ဗျာနူနာယောဂါဆွဲတယ်မာကု30မှာဆိုရင်ကျွန်တော်လိလာရလိမ့်မယ်နော်ဗာတိမဲမျက်စိကန်းတယ်အခုဒီအဖြစ်မှာလည်းဘယ်ဆဲတာမျိုးမှာမျက်မြင်တယောက်ဒါတွေဟာပဂတိကျမ်းမာရေးပြဿနာနဲ့ရင်ဆိုင်တာကိုပေါ်ပြတယ်လို့တစ်ဖက်ကနေကြည့်မယ်ဆိုရင်အပြစ်သားတွေရဲ့ဘုရားသခင်ရှေ့မှာရှိတဲ့အခြေအနေကိုလည်းမိမောင်းထိုးပြနေတာဖြစ်ပါတယ်လူတယောက်သေတယ်ဆိုရင်အပြစ်သားတွေကဒုစရိုက်အပြစ်မှာသေနေတယ်လူတယောက်နူနာယောဂါဆွဲတယ်ဆိုရင်အပြစ်သားတွေကဘုရားသခင်ရှေ့မှာတန်ရှင်းခြင်းမရှိဘူးလူတယောက်မျက်စိကန်းတယ်ဆိုရင်အပြစ်သားတွေဟာဘုရားသခင်ရှေ့မှာဝိညာဉ်ပိုင်းဆိုင်ရာမှာဘုရားသခင်ပြသခြင်းတဲ့အရာတွေကိုမမြင်နိုင်မဲနဲ့ဝိညာဉ်ရေးရာမှာကန်းနေတဲ့သူတွေမျက်စိမမြင်ရတဲ့သူတွေဆိုပြီးတော့မှဘုရားသခင်ကခိုင်းနိုင်ပြီးတော့မှကျွန်တော်တို့ကိုသွန်သင်ပြချင်တာဖြစ်ပါတယ်ဆိုတော့ဒီမာကု8အပိုင်ငယ်22ကိုရောက်လာတဲ့အခါမှာအဲ့ချိန်မှာခရစ်တော်ကဘက်ဇဲတာမြို့ကိုရောက်လာပြီခရစ်တော်ဘက်ဇဲတာမြို့ကိုရောက်လာတဲ့အခါမှာလူတချို့ကလူကန်းတစ်ယောက်ကိုအရှင်ရှုစီခေါ်လာတာဖြစ်ပါတယ်ရည်ရွယ်ချက်ကတော့အရှင်ရှုတုကိုလက်တော်နဲ့တို့ထိပေးခြင်းအဖြစ်ထိုသူအနာယောဂငြိမ်းဖို့ပဲဖြစ်ပါတယ်ဆိုတော့သူ့ကိုခေါ်လာတဲ့လူတွေရဲ့ရည်ရွယ်ချက်ကသူအနာယောဂပျောက်ဖို့တနည်းအားဖြင့်ဆုံးရှုံးထားတဲ့အမြင်အာရုံပြန်ရဖို့အတွက်သူ့ကိုယေရှုဘုရားထံမှာခေါ်ဆောင်လာတာဖြစ်ပါတယ်ကဲမာကု8 22ချက်လောက်ကြည့်ရအောင်ဘက်ဇဲတာမြို့သို့ရောက်တော်မူလျှင်လူကန်းတစ်ယောက်ကိုအထံတော်သို့ဆောင်ခဲ့၍ထိုသူကိုတို့တော်မူမည်အကြောင်းတောင်းပန်ကြ၏ယေရှုတင်တယ်အခန်းကြီး8ပိုက်ငယ်22မှာဘာစာသားတွေ့ရလဲလူကန်းတစ်ယောက်ကိုအထံတော်သို့ဆောင်ခဲ့ပြီဆိုတဲ့စာသားကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်လူကန်းတစ်ယောက်ကိုအထံတော်သို့ဆောင်ခဲ့ပြီအဲ့စလုံးကိုကျွန်တော်စာသားကိုအခြေခံပြီးတော့မှဒီနေ့သင်ခန်းစာရဲ့ပထမခေါင်းစဉ်ကိုကျွန်တော်ဘေးခေါင်းစဉ်လေးကိုနာမည်စပေးခြင်းပါတယ်အစေခံကျွန်နဲ့ဘက်ဇဲတာမျက်မြင်ဆိုတဲ့ခေါင်းစဉ်ကြီးအောက်မှာဒီကနေ့ကျွန်တော်တို့အတူတကွအသေးစိတ်လေ့လာမယ်ပထမဘေးခေါင်းစဉ်ကတော့မျက်စိမမြင်ခြင်းဆိုပြီးကျွန်တော်ခေါင်းစဉ်တက်ထားပါတယ်မျက်စိမမြင်ခြင်းမာကု8အပိုက်ငယ်22ဖြစ်ပါတယ်ဟုတ်ပါတယ်မိတ်ဆွေဘက်ဇဲတာမြို့မှာသူတစ်ပါးရဲ့ခေါ်ဆောင်မှုအားဖြင့်အရှင်ရှုစီရောက်လာတဲ့လူကန်းသည်အမြင်အာယုံဆုံးရှုံးနေတဲ့ကဲ့သို့မိတ်ဆွေတို့ကျွန်တော်တို့လူသားများသည်လည်းဖယားသခင်ရဲ့ရှေ့တော်မှာဝိညာဉ်ပိုင်းဆိုင်ရာမှာအပြစ်တရားဆိုတဲ့အမွေဆိုးကြီးတစ်ခုကြောင့်ကျွန်တော်တို့အားလုံးသည်လည်းအမြင်
အာယုံချို့တဲ့သူတွေအမြင်အာယုံယာနှုံးပြဆုံးရှုံးတဲ့သူတွေဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒါဆိုကျွန်တော်ကြည့်အောင်ဘာမှကျွန်တော်ကြည့်မလဲဆိုရင်ကဘာဦးကျန်းခန်းကြီး3ကဘာဦးကျန်းခန်းကြီး3အပိုက်ငယ်9ကဘာဦးကျန်းခန်းကြီး3အပိုက်ငယ်9ကိုကျွန်တော်တို့တစ်ချက်လေးကျွန်တော်ကြည့်ရအောင်เนาะကဘာဦး3ခွန် ထိုသူနှစ်ယောက်တို့သည်မျက်စိပွင့်လင်း၍မိမိတို့၌အဝတ်အချီးစီးရှိသည်ကိုသိမြင်လျှင်မိမိတို့ဝိရန်ဖို့သင်္ဘောသဖန်းပင်အရွက်တို့ကိုချုပ်ဆက်၍ခါးစည်းကိုလှုပ်ကြ၏ ယေရှုတင်တယ်ကဘာဦး3ခွန်မှာတမန်ကျမ်းစာကပြောလဲထိုသူနှစ်ယောက်တို့သည်မျက်စိပွင့်လင်း၍တမန်ကျမ်းစာကဖော်ပြတဲ့ထိုသူနှစ်ယောက်ဆိုတာကျွန်တော်အားလုံးသိထားတဲ့ကမ္ဘာပထမဆုံးဘုရားဖန်ဆင်းတဲ့လူသားနှစ်ဦးဖြစ်တဲ့လူယောက်ျားနဲ့လူမိန်းမဖြစ်ပါတယ်ကျွန်တော်ကဘာဦးကျမ်းခန်းကြီး1နဲ့ခန်းကြီး2ကိုကြည့်ရင်ကျွန်တော်တို့တွေ့ရပါလိမ့်မယ်ဘုရားသခင်ဟာဖန်ဆင်းခြင်းအမှုကို6ရက်တာကာလအတွင်းမှာဘုရားရှင်ပြုခဲ့ပါတယ်ဘုရားသခင်ပြုခဲ့တဲ့ဖန်ဆင်းခြင်းအမှုတွေဟာလောလောဆယ်ကျွန်တော်ကဘာပေါ်မှာဖြတ်တန်းနေရတဲ့24နာရီတရက်နဲ့ဖွဲ့စည်းထားတဲ့6ရက်တာကာလမှာဘုရားသခင်ကဖန်ဆင်းခဲ့တာဖြစ်ပါတယ်ပထမနေ့မှာအလင်းဖြစ်စေအလင်းနဲ့မောင်မိုက်ကိုပိုင်းခြားတယ်ပထမနေ့လို့ခေါ်ဝေါ်သမုတ်တယ်ဒုတိယနေ့မှာရေနဲ့ရေကိုမွေးမြူတဲ့ချက်နဲ့ပိုင်းခြားပြီးတော့မှဟလာဘုရားသခင်ကဒုတိယနေ့ကိုဘုရားသခင်ကဆက်လက်လှုပ်ဆောင်တယ်တတိယနေ့မှာတော့ဘုရားသခင်ကယေရှုဝေးစေကုန်းပေါ်စေဆိုပြီးတော့မှယေရှုဝေးရာကိုကုန်းနော်နောက်ပြီးတော့မှယေရှုဝေးရာကိုပင်လဲနောက်ကုန်းကိုတော့ဘုရားရှင်ကမြေဆိုပြီးတော့မှခေါ်ဝေါ်သမုတ်တယ်အဲ့မြေပေါ်မှာမြက်စဘာတစ်ပင်ဆိုပြီးတော့မှနော်လူသားတွေစားဖို့အတွက်စဘာပင်နော်ဒီတစ်သီးပင်တွေနောက်တိရစ္ဆာန်တွေစားဖို့အတွက်မြက်ပင်တွေကိုဘုရားရှင်ကဖန်ဆင်းတယ်အဲ့နေ့ကတတိယနေ့ဖြစ်တယ်၄ရက်မြောက်တဲ့နေ့နီလကျဲဆိုတဲ့နေ့ကိုအုပ်ဆိုးတဲ့အကြီးတစ်လုံးဖြစ်တဲ့နေနဲ့ညအောင်အုပ်ဆိုးတဲ့အသေးတစ်လုံးဖြစ်တဲ့လအပါဝင်ကျဲတွေကိုဘုရားရှင်ဖန်ဆင်းတယ်အဲ့ဒါက၄ရက်မြောက်တဲ့နေ့၅ရက်မြောက်တဲ့နေ့မှာတော့ဘုရားသခင်ကငှက်နဲ့ငါးလေထဲမှာပြန်ဝဲမဲ့ငှက်တွေနဲ့ရေထဲမှာကုခတ်သွားလာမဲ့ငါးတွေကိုဘုရားရှင်ဖန်ဆင်းတယ်၅ရက်မြောက်တဲ့နေ့6ရက်မြောက်တဲ့နောက်ဆုံးနေ့မှာဘုရားသခင်ကသားရဲသားရင်တွတ်တက်သောတရားဝါတွေကိုပထမဖန်ဆင်းတယ်6ရက်မြောက်သောနေ့ဖန်ဆင်းခြင်းနောက်ဆုံးနေ့ရဲ့နောက်ဆုံးအချိန်တိုင်းမှာသူ့ပုံသဏ္ဍာန်နဲ့ညီဖန်ဆင်းထားတဲ့လူယောက်ျားလူမိန်းမကိုဘုရားရှင်ကဖန်ဆင်းခဲ့တာဖြစ်ပါတယ်ဘုရားရှင်နာမတာရဲ့ပုံကြည်ပါစေလူဘဝအသက်တာဟာအယံအံ့ဩစရာကောင်းတယ်အာဒံအေဝါရဲ့လူလောကမှာလူသားတစ်ယောက်အနေနဲ့အစပြုတဲ့အချိန်မှာအေဒင်ဥယျာဉ်ထဲမှာအရာခတ်သိမ်းကိုဘုရားသခင်ကစုံလင်အောင်ပြည့်စုံစွာပြည့်စုံအောင်စီစဉ်ပြီးမှဆိုတော့သူတို့ရဲ့အစဟာစုံလင်မှုနဲ့အစပြုခဲ့တယ်သူတို့ရဲ့အစဟာပြည့်စုံမှုနဲ့အစပြုခဲ့တာပဲဖြစ်ပါတယ်ဘုရားရှင်နာမတာရဲ့ပုံကြည်ပါစေဒါဘုရားသခင်ကသူဖန်ဆင်းတဲ့လူကိုအေဒင်ဥယျာဉ်မှာနေရာချပြီးတော့အေဒင်ဥယျာဉ်ကိုပြုစုဆောက်ရှောက်ဖို့အငန်းတာတွေအနှင်းနဲ့ပြီးတော့ဘုရားရှင်ကဘာတာဝန်ပေးထားလဲအဲ့ချိန်တော့လူမိန်းမကိုမဖန်ဆင်းသေးဘူးလူယောက်ျားဘာပြောလဲကောင်းမကောင်းသိကြောင်းရအဖေရဲ့အသီးကိုမစားရစားသောနေ့၌ဧကမှန်သေးရမယ်ဘုရားကပြညတ်ထားတာဖြစ်ပါတယ်နောက်ပိုင်းမှာဟာလာယောက်ျားကိုကြီးစွာသောအိတ်ချင်းနဲ့အိတ်ခိုင်းတယ်သူ့နဘေးကထုတ်တဲ့နံရိုးတစ်ချောင်းနဲ့ဟာလာလူမိန်းမကိုဘုရားရှင်ကဖန်ဆင်းပြီးတော့မှသူ့စီမှာခေါ်လာတယ်နော်တနည်းအားဖြင့်လူသားကိုဘုရားသခင်ကအိမ်အောင်ရက်သားချပေးတယ်ဒါကပောက်ကျန်ခန်းကြီး1နဲ့ခန်းကြီး2မှာကျွန်တော်တွေ့ရမယ့်အဖြစ်ဖြစ်ပါတယ်ကပောက်ကျန်ခန်းကြီး3ရောက်လာတဲ့အခါမှာစာရမဏဟာရှေ့မွေဟောင်းလို့ခေါ်ဝတ်သမုတ်ခြင်းကိုခံရတဲ့စာရမဏဟာဟလာဘာလို့လဲဆိုရင်လူသားကိုလာပြီးတော့မှဖျားယောင်းသွေးဆောင်တာဖြစ်ပါတယ်ဖျားသခင်မစားခိုင်းနဲ့ကောင်းမကောင်းသိကြောင်ရအပင်အသီးကိုစားခိုင်းတယ်နောက်ပိုင်းမှာပြောမယ်ဆိုရင်တော့လူယောက်ျားလူမိန်းမတွေဖျားသခင်တားမြစ်ထားတဲ့တားမြစ်ချက်တွေကိုသူတို့ဥပကာပြုပြီးဓမ္မပညာရှင်တွေတော့ဗာပြောလဲလူယောက်ျားလူမိန်းမသူတို့နှစ်ယောက်လုံးဟာဖျားရဲ့မေတ္တာကိုတန်တရားရှိတယ်ဖျားရဲ့အခွင့်အာဏာကိုတန်တရားရှိတယ်အစိုးဆုံးကတော့ဖျားရဲ့စကားတော်ကိုတန်တရားရှိတယ်အဲ့တန်တရား၃ခုကသူတို့တက်တာထဲမှာနေရာယူတဲ့အခါမှာဖျားမစားနဲ့လို့ပြောတဲ့ကောင်းမကောင်းသိကျွမ်းအပင်ရဲ့အသီးကိုသူတို့စားလိုက်တဲ့အတွက်ကြောင့်ကျမ်းစာကဗာပြောလဲမျက်စိပွင့်လင်းတယ်လို့ပြောပါတယ်တကယ်တော့လူယောက်ျားလူမိန်းမကငကိုရီကမျက်စိမြင်ပြီးသားပဲကျွန်တော်တို့လိုဒီအသွေးသားမျက်စိကမြင်ပြီးသားပဲဒါပေမဲ့ကောင်းမကောင်းသိကျွမ်းရန်
ဉာဏ်ကိုဖြစ်စေတဲ့အပင်ရဲ့အသီးကိုစားတဲ့အခါမှာသူတို့သည်ဖယားသခင်မြင်စေခြင်းနဲ့အမြင်ထက်ကြော်လွန်တဲ့တနည်းအားဖြင့်သူတို့သည်ဝိညာဉ်ရေးရာမှာမျက်စိကန်းသွားပြီးတော့မှဇာတိရေးရာမှာသူတို့ကမျက်စိမြင်သွားတာပဲဖြစ်ပါတယ်ဆိုလိုချင်တာကအရင်တုန်းကဆိုရင်သူတို့ကောင်းတာမကောင်းတာသူတို့သိချင်းဟာဖယားရဲ့အခွင့်အာဏာအောက်ကနေသိတာဖြစ်တယ်ဖယားကောင်းတယ်ဆိုသူတို့ကောင်းတယ်ဖယားမကောင်းဘူးဆိုမကောင်းဘူးဖယားအကောင်းကိုသူတို့အကောင်းဖယားမကောင်းကိုသူတို့မကောင်းဒါပေမဲ့ကောင်းမကောင်းသိကြတဲ့အပြင်အတီးစားပြီးတဲ့အခါမှာတော့ဖယားအကောင်းကိုလည်းသူတို့ကမကောင်းဖြစ်သွားသလိုဖယားမကောင်းဘူးလို့သတ်မှတ်တဲ့အရာကိုလည်းသူတို့ကအကောင်းလို့ဟာလာစန့်ကျင်ဘက်ပြုတ်တဲ့အလွဲယူတဲ့အနေအထားမှာသူတို့ရောက်ရှိသွားတာဖြစ်ပါတယ်ဒါကြောင့်သူတို့မျက်စိပွင့်လင်းခြင်းသည်ဇာတိပဂတိရေးရတနည်းအားဖြင့်စာဒံမာနနဲ့ပတ်သက်တဲ့အမြင်တွေပွင့်သွားပြီးတော့ဝိညာဉ်ရေးရအမြင်တွေဝိညာဉ်ရေးရမြင်ချင်းမှာသူတို့ကကန်းသွားတာဖြစ်ပါတယ်ကန်းသွားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မှတ်စုမှာရေးထားတယ်ကပောက်3ခွန်အရနော်ဘက်ဇဲဒမြို့မှာလူတယောက်မျက်စိကန်းနေတယ်လို့ပဲအေဒင်ဥယျာဉ်မှာလည်းဖျားသခင်ပထမဖန်ဆင်းခဲ့တဲ့လူလင်မယားစုံတွဲတွဲအေဒင်၌မျက်စိစပြီးတော့မှကန်းခဲ့တာဖြစ်ပါတယ်မျက်စိပွင့်လင်း၍ဆိုတဲ့စကားရက်ကဘာကိုယဉ်ညွှန်းလဲဝိညာဉ်ရေးရာ၌ကန်းပြီးတော့ဇာတိရေးရာ၌ညင်ချင်းဖယားနဲ့ပတ်သက်တာတွေကိုဘာမှမမြင်နိုင်စွမ်းမရှိတော့ဘဲနဲ့စာဒံမာနနဲ့ပတ်သက်တဲ့ဟလာကိုကားတက်မဲ့ချင်းမျက်စိတက်မဲ့ချင်းလောကီစီးစိမ်၌ဝါကြွားချင်းဆိုတဲ့ညစ်ညူးတဲ့လောကနဲ့ပတ်သက်တဲ့သဘောတရားရေးရာမှာသူတို့ကအမြင်တွေကျယ်လာပြီးအမြင်တွေပွင့်လာပြီးတော့ဝိညာဉ်ရေးနဲ့ပတ်သက်တဲ့ဖယားရဲ့အလိုတော်ဖယားရဲ့အကြံစီတော်ဖယားရဲ့အလေ့လာဖယားရဲ့အငန်းတာဖယားရဲ့မေတ္တာဒါတွေကိုနားလည်နိုင်မှုဘိုင်းဆိုင်ရာမှာတော့လူဟာလုံးဝဟလာမျက်ကန်းဖြစ်သွားတာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီဟာလေးကိုပြန်ပြောမယ်ဆိုရင်ဘက်ဇဲဒမြို့မှာလူကန်းတစ်ယောက်မျက်စိကန်းနေတယ်လို့ပဲအေဒင်ဥယျာဉ်မှာလည်းလူလင်မယားစုံတဲ့တွဲမျက်စိကန်းခဲ့ပါတယ်ဒါကြောင့်အေဒင်၌စကန်းတယ်ပြီးရင်ဗာဆက်ဖြစ်လဲအာဒံ၌စက်ကန်းတယ်ဆိုလိုချင်တာပါလေအာဒံအေဝါဝိညာဉ်ပိုင်းဆိုင်ရာမျက်စိကန်းတာကတော့ကောင်းမကောင်းသိကြွရအပင်ရဲ့အသီးကိုစားလိုက်တဲ့အချိန်ကနေစပြီးကန်းတာဖြစ်ပါတယ်အာဒံအေဝါကဆင်းသက်လာတဲ့မိတ်ဆွေတို့ကျွန်တော်တို့ဝိညာဉ်ပိုင်းဆိုင်ရာမှာမျက်စိကန်းတာကတော့ဘယ်အချိန်လဲဆိုရင်လောမ50ခုမြောက်သောဆာလံပိုက်ငယ်9အရာအကျွန်ုပ်ဒီမွေးစားကပင်အပြစ်ပါလဲရှိပါ၏အမိဝမ်းထဲမှာဗရိတ်တွေယူစင်ပင်အပြစ်ဆွဲပါ၏လို့ဆာလံဆရာဒါဝိဒ်သူ့ရဲ့ဆာလံသချင်းထဲမှာထုတ်ဖော်ပြောကြားတဲ့ကဲ့သို့ကျွန်တော်တို့ဒီမိခင်ရဲ့ဝမ်းကြာတိုက်ထဲမှာကာလရေကြီးတည်နေတဲ့အချိန်ကာလမာဒီပင်လင်မိတ်ဆွေနဲ့ကျွန်တော်တို့ဟာတမန်ကျမ်းစာရဲ့သတ်မှတ်ချက်အရအပြစ်တရားဆိုတဲ့အဖြစ်တစ်နည်းဆိုဆွဲကပ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်ရေးရာ၌ကမ်းခြင်းသည်မိခင်ဝမ်းကြာတိုက်ထဲမှာရှိစဉ်ကလေးကဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်။ဒါကြောင့်အေဒင်မှာစကမ်းခဲ့တဲ့ဒီမျက်မြင်ဇလန်းကြီးဟာအာဒံ၌ကျွန်တော်တို့ရှိခြင်းအဖြစ်ဘာဖြစ်သွားလဲဆိုရင်စက်ကမ်းလာတာဖြစ်ပါတယ်။ဒါကြောင့်ကဘာသူကဘာသားအားလုံးကိုတမန်ကျမ်းစာကပြောလဲကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး15ပိုင်းငယ်22အရာလူပေါင်းတို့သည်အာဒံအဖြစ်သေခြင်းသို့ရောက်သည်နိတုဆိုလိုချင်တာလူအပေါင်းတို့သည်အာဒံ၌ရှိခြင်းအဖြစ်ဝိညာဉ်ရေးရမှာမျက်မမြင်များဖြစ်တယ်လို့တမန်ကျမ်းစာကဖော်ညွှန်းနေတာဖြစ်ပါတယ်။ဒါကြောင့်အေဒင်၌စကမ်းတယ်အာဒံ၌စက်ကမ်းတယ်။ဒါကြောင့်မိတ်ဆွေနဲ့ကျွန်တော်သည်အာဒံကနေဆင်းသက်လာသောလူသားတစ်ယောက်ဖြစ်တဲ့အတွက်ယောမ52မှာပြောတယ်။ဤเจ้าရာဟုမူကားအပြစ်တရားသည်တယောက်သောသူအဖြစ်ဤလောကသို့ဝင်၍အပြစ်တရားအဖြစ်သေခြင်းတရားဝင်သည်နှင့်အညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်တယ်လို့ပြောပါအာရန်အေဝါကတော့ကောင်းမကောင်းသိကြအောင်အပင်အသီးကိုစားခြင်းအဖြစ်အပြစ်သားဖြစ်လာတော်ညာလဲကျွန်တော်တို့ကတော့သူတို့ကနေစင်းသက်ပေါက်ဖွာလာခြင်းအဖြစ်တနည်းအားဖြင့်ကောင်းမကောင်းသိကြအောင်အပင်ရဲ့အသီးကိုစားထားတဲ့အာဒံအထဲမှာအာဒံ၌ရှိခြင်းအဖြစ်ကျွန်တော်တို့ဒီကိုယ်တိုင်ဘာအပြစ်မှမကျူးလွန်တော်ညာလဲဖယားသခင်ရဲ့နှလုံးသားတတ်မှတ်ချက်တဲ့မှာကျွန်တော်တို့ဒီအာဒံ၌ရှိခြင်းအဖြစ်ဝိညာဉ်ပိုင်းဆိုင်ရာမှာသေဆုံးနေသောသူများဝိညာဉ်ပိုင်းဆိုင်ရာမှာမျက်စိကန်းနေတဲ့သူတွေဖြစ်တယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်။ဒါကြောင့်အေဒင်၌စကန်းတဲ့အာဒံ၌စက္ကန်းတာဖြစ်ပါတယ်။ကဲအာဒံ၌စက္ကန်းတဲ့အကြောင်းကိုဖော်ပြထားတဲ့တမန်ကျမ်းစာကိုကြည့်အောင်။အေဖက်ဩဝါဒစာခန်းကြီး
အပိုင်းငယ်18မှာအဲ့မှာလည်းကျွန်တော်တို့ရဲ့ဝိညာဉ်ရေးရာအလင်းကွယ်တဲ့အကြောင်းကိုတမန်တော်ရှင်ပေါလုကအသေးစိတ်ဖော်ပြထားတာဖြစ်ပါတယ်ကျွန်တော်ကြည့်ရအောင်နော်အေဖက်4:18ထိုသူတို့သည်ဉာဏ်အလင်းကွယ်သည်ဖြစ်၍စိတ်နှလုံးမိုက်မဲသောအဖြစ်အလင်းမသိသောကြောင့်ဖျားသခင်၏အသက်နှင့်ကွာရှင်းလျက်ရှိကြ၏ ဂျေစုတင်ပါတယ်ဂျေစုတင်ပါတယ်ကဲကျမ်းစာကျွန်တော်ကြားပြီးသွားပြီတမန်ကျမ်းစာကဘာပြောလဲထိုသူတို့သည်ဆိုတာအာဒံ၌ရှိတဲ့အပြစ်သားအလုံးကိုယဉ်ညွှန်းနေတာဖြစ်ပါတယ်ဉာဏ်အလင်းကွယ်သည်ဖြစ်၍အဲ့ဉာဏ်အလင်းဆိုတာမိခင်ဖခင်ကျွန်တော်တို့ကိုမွေးဖွားကလေးကပါလာတဲ့ဒီစက္ကုအလင်းကိုပြောတာမဟုတ်ဘူးပဂတိအသွေးသားခန္ဓာကိုယ်မှာရှိတဲ့အမြင်အာရုံကိုပြောတာမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့စိတ်ဝိညာဉ်ကျွန်တော်တို့ရဲ့အသိဉာဏ်မှာရှိတဲ့ဟာလားဝိညာဉ်ရေးမှာရှိနေတဲ့အလင်းရောင်ကွယ်တာကိုတမန်ကျမ်းစာကပြောတာဖြစ်ပါတယ်ဆိုလို့ချင်တာမိခင်ဖခင်ကကျွန်တော်တို့ကိုမွေးလိုက်တဲ့အခါမှာမျက်စိမြင်တဲ့ကလေးလေးများအနေနဲ့ကျွန်တော်လောကထဲကိုရောက်လာတော်ညာလဲဇာတိအသွေးသားအရာမျက်မြင်တွေဖြစ်တော်ညာလဲဝိညာဉ်ရေးအရာကျွန်တော်တို့ဟာမျက်ကန်းလေးတွေဖြစ်တယ်ဆိုတာကိုတမန်ကျမ်းစာကထိုသူတို့သည်ဉာဏ်အလင်းကွယ်၍စိတ်နှလုံးမိုက်မဲတယ်ဆိုပြီးတော့မှအတိအကျဖော်ပြထားတာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေကမ္ဘာပေါ်မှာရှိတဲ့တန်ပေါင်း9000သောလူသားတွေအားလုံးဟာဖျားသခင်အရှိမဝိညာဉ်ရေးရာ၌မျက်စိကန်းနေသောမျက်မြင်များသာဖြစ်ပါတယ်ခန္ဓာကိုယ်မှာအမြင်အာရုံဟလာချို့တဲ့မှမျက်စိကန်းတာမဟုတ်ပါဘူးဝိညာဉ်ပိုင်းဆိုင်ရာမှာကိုအပြစ်သားမှန်းအပြစ်သားဖြစ်လို့ဖြစ်မှန်းမသိဘဲနဲ့ကမ္ဘာလောကကြီးပေါ်မှာကျွန်တော်တို့နေထိုင်သွားလာအသက်ရှင်နေတာဒါတနည်းအားဖြင့်ပြောမစေဝိညာဉ်ပိုင်းဆိုင်ရာမှာကျွန်တော်တို့ကန်းနေတာဖြစ်တယ်ကဲကိုအပြစ်သားဖြစ်တယ်ဆိုတာကိုသိအောင်တော့အပြစ်သားဘဝကနေဘလို့နီးလန်းနဲ့လွတ်မြောက်နိုင်တယ်လဲဆိုတဲ့ကဲတင်ချင်းနီးလန်းကိုကျွန်တော်တို့သဘောမပေါက်သေးဘူးဆိုရင်လဲကဲတင်စိတ်ချမှုမရှိသေးဘူးဆိုရင်လဲကျွန်တော်အားလုံးဟာဝိညာဉ်ပိုင်းဆိုင်ရာမှာမျက်ကန်းများသာဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဘက်ဇေဒမြို့မှာမျက်စိမမြင်တဲ့လူတစ်ယောက်ရှိနေတယ်လို့ဒီနေ့ကဘာကြီးပေါ်မှာလဲနော်မိတ်ဆွေနေထိုင်ရာဒေသနဲ့မိတ်ဆွေပြောကြည့်ပေါ့နော်ကျွန်တော်တကုံမြို့နယ်မှာနေဆိုရင်တကုံမြို့နယ်မှာလဲခရစ်တော်မရသေးတဲ့သူတွေအာဒံ၌မွေးဖွားလာတဲ့သူတွေဝိညာဉ်ပိုင်းဆိုင်ရာမှာမျက်စိမမြင်တဲ့သူတွေဖြစ်ပါတယ်ကဲသင်္ကန်းကျွန်းမှာလဲမျက်စိမမြင်တဲ့လူရှိမယ်ဝိညာဉ်ပိုင်းဆိုင်ရာမှာတာဂေတမှာလဲရှိမယ်ဒေါပုံမှာလဲရှိမယ်အလုံးမှာရှိမယ်စမ်းကြောင်းမှာရှိမယ်အင်းစိန်မှာရှိမယ်လဲတန်းမှာရှိမယ်လာရှိုးမှာရှိမယ်ကွတ်ခိုင်မှာရှိမယ်တကဘာလုံးမှာအခုဆိုတန်ပေါင်း9000အဲ့တန်ပေါင်း9000လုံးဒီအာဒံ၌ရှိခြင်းအဖြစ်ဝိညာဉ်ပိုင်းဆိုင်ရာမှာအမြင်အာယုံကင်းမဲ့နေတဲ့သူတွေဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်။ဟောဒီလိုအမြင်အာယုံကင်းမဲ့တဲ့သူတွေကိုဖယားသခင်ကဝိညာဉ်ပိုင်းဆိုင်ရာမှာအလင်းရောင်ပြန်ရဖို့ရန်အတွက်ဖယားရှင်ဟာသူ့မှာရှိတဲ့တပါးသီးသောသားတော်အချစ်ဆုံးသောသားတော်ကိုလောကကမ္ဘာမြေကြီးသို့ဆေလွတ်ပြီးတော့မှအမောင်ထဲမှာရှိနေတဲ့သူကျွန်တော်တို့ကိုအလင်းထဲကိုရောက်ဖို့ရန်အတွက်ဖယားရှင်ကလှုပ်ဆောင်ပေးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျေးဇူးပြုပြီးတော့မှကျမ်းစာတွေကျွန်တော်ပေးခြင်းပါတယ်ရှင်မသဲခရစ်ဝင်ကျမ်းကိုတစ်ချက်လောက်ကျွန်တော်ကြည့်ရအောင်ရှင်မသဲခရစ်ဝင်ကျမ်းအခန်းကြီး4အပိုင်ငယ်16မဿဲ4အပိုင်ငယ်16မှောင်မိုက်ထဲမှရှိနေသောလူများတို့သည်ကြီးစွာသောအလင်းကိုမြင်ရ၍သေမင်း၏နိုင်ငံအရိပ်တွင်ရှိနေသောသူတို့၌အလင်းပေါ်ထွန်းလျက်ရှိ၏ဟုဟောထားသည်ကျေးဇူးတင်တယ်။ဘာတွေ့ရလဲ။မှောင်မိုက်ထဲမှရှိနေသောလူများတို့သည်ကြီးစွာသောအလင်းကိုမြင်ရ၍သေမင်းနိုင်ငံအရိပ်တွင်ရှိနေသောသူတို့၌အလင်းပေါ်ထွန်းလျက်ရှိ၏ဟာလေလုယာဒါကခရစ်တော်လောကကိုလူစားတိခံခြင်းအဖြစ်ဆင်းသက်လာတဲ့အမှုအရာကိုတမန်ကျမ်းစာကဖော်ညွှန်းနေတာဖြစ်ပါတယ်ခရစ်တော်လောကမှာလူစားတိလာမခံတဲ့အချိန်ထိလောကကြီးတစ်ခုလုံးဟာစာတန်မာနရဲ့မှောင်မိုက်တကူအောက်မှာရှိနေတာဖြစ်ပါတယ်ပြောချင်တာလောကသားတွေအားလုံးလူသားတွေအားလုံးအာရ၌ရှိသောလူသားတွေအားလုံးဟာအမောင်နိုင်ငံသားတွေဖြစ်တယ်အမောင်နိုင်ငံသားတွေအားလုံးကိုအမောင်နိုင်ငံရဲ့ဟာလာအုပ်စိုးရှင်ဖြစ်တဲ့နော်မောင်မိုက်တကူရဲ့
အရှင်သခင်ဖြစ်တဲ့စာရမဏကလူသားတွေအားလုံးကိုမှောင်မိုက်တကူနဲ့သူဘာလို့လဲဆိုရင်ချုပ်ကင်နေတယ်လွှမ်းမိုးနေတယ်ဥဆောင်နေတယ်ဟာလားကင်တွယ်နေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါပေမဲ့လောကရဲ့အလင်းဖြစ်တဲ့ခရစ်တော်လူသားဒီခံခြင်းပဲလောကကိုကြွလာတဲ့အခါမှာမှောင်မိုက်ထဲမှာအလင်းပေါ်ထွန်းဖို့အတွက်သူလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်တမန်ကျမ်းစာကပြောလဲကောလောသဲဩဝါဒစာခန်းကြီး1ပိုက်ငယ်73တစ်ချက်လောက်ကျွန်တော်ကြည့်အောင်ကောလောသဲ1:73မောင်မိုက်တကိုးမှလည်းငါတို့ကိုနှုတ်၍ချစ်တော်မူသောသားတော်ဤနိုင်ငံထဲသို့သွင်းတော်မူ၏မောင်မိုက်တကိုးမှလည်းငါတို့ကိုနှုတ်၍ချစ်တော်မူသောသားတော်ဤနိုင်ငံထဲသွင်းတယ်လို့ပြောပါတယ်ကျွန်တော်ဒီအာရန်၌ရှိခြင်းအဖြစ်အမောင်မိသားစုအမောင်နိုင်ငံထဲမှာရှိတယ်ဒါဘုရားသခင်သည်အမောင်၌ရှိပြီးတော့မှပျက်စီးခြင်းမှာလမ်းဆုံးမဲ့ကျွန်တော်တို့ကိုပျက်စီးခြင်းမှာလမ်းမဆုံးစေခြင်းတဲ့အတွက်ကြောင့်ရင်ခွင်တော်မှာရှိတဲ့တပါးသီးသောသားတော်အရှိဆုံးသောသားတော်ကိုလောကကမ္ဘာမြေကြီးသို့ဆေလွတ်ပြီးနော်သားတော်ကိုလူစားတိခံစေခြင်းအဖြစ်ထိုသားတော်ရဲ့လက်ဝါးကတိုင်မှာအသေးခံခြင်းအဖြစ်မောင်မိုက်နိုင်ငံထဲမှာရှိပြီးတော့ပျက်စီးခြင်းမှာလမ်းဆုံးမဲ့ကျွန်တော်တို့သွားရမယ်ဟာလားငရဲတကားကိုဘုရားသခင်ကသားတော်ရဲ့အသေးခံခြင်းအဖြစ်ပိတ်ပေးခဲ့တယ်ထိုသားတော်သည်မြုပ်နှံခြင်းကိုခံတယ်သုံးဝက်မသောနေ့မှာတေခြင်းကရှင်မြန်ထမြောက်ပြီးထိုသားတော်ကဘာဖြစ်လဲဆိုရင်ဟာလားနောက်ပိုင်းမှာကောင်းငင်တက်ကြွသွားတာဖြစ်တယ်ဆိုလို့ချင်တာပါလေသားတော်ရဲ့အသေးခံခြင်းအဖြစ်ငရဲတကားကိုဘုရားသခင်ကပိတ်ပေးယုံတာမကသားတော်ရဲ့မြုပ်နှံထမြောက်ခြင်းအဖြစ်အလင်းနိုင်ငံသားတော်ရဲ့နိုင်ငံတကားကိုဟာလားသားတော်ရဲ့ကယ်တင်ခြင်းအမှုကိုယုံကြည်ဝန်ခံသောသူတိုင်းအခမဲ့ကျေးဇူးတော်တသက်အဖြစ်ဝင်ရောက်ခွင့်ရအောင်ဘုရားသခင်ကလွန်လေပြီးသောနှစ်ပေါင်း2000ကာလကလေးကပြင်ဆင်ပေးခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည်ပါစေကျွန်တော်ပြောချင်တာကမိတ်ဆွေယုံမှခရစ်တော်ကမိတ်ဆွေကိုမှောင်မိုက်တကိုးကနေကယ်နှုတ်ပြီးသူ့နိုင်ငံထဲခေါ်သွင်းတာမဟုတ်ဘူးနော်ခရစ်တော်မိတ်ဆွေကိုမှောင်မိုက်တကိုးကနေကယ်နှုတ်ပြီးသူ့နိုင်ငံထဲသွင်းထားပေးပြီးဆိုတဲ့အေးဝင်ကြီးသတင်းကောင်းကိုမိတ်ဆွေသည်ကြားတဲ့အခါမှာယုံကြည်လက်ခံခဲ့မယ်ဆိုရင်ထိုမောင်မိုက်တကိုးမှကယ်နှုတ်ပြီးသားတော်ရဲ့နိုင်ငံထဲခေါ်သွင်းခြင်းဆိုတဲ့အမှုအရာဟာမိတ်ဆွေရဲ့ပဂတိအသက်တာထဲမှာတရားဝင်သက်ဝင်လှုပ်ရှားအကျုံးဝင်လာမယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နားရှိတော်သူမိဒီကကြားပါစေဒါကြောင့်အာရန်၌ရှိခြင်းအဖြစ်မောင်မိုက်သားဖြစ်တော်ညာလဲခရစ်တော်ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းကိုယုံကြည်ဝန်ခံခြင်းအဖြစ်ကျွန်တော်တို့ဒီခရစ်တော်၌အလင်းရဲ့သားဖြစ်ခွင့်ရကမောင်မိုက်တကိုးထဲကနေဖခင်သခင်ရဲ့မဆာမှုနဲ့လွတ်မြောက်ပြီဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာကဒီမောင်မိုက်တကိုးကနေကျွန်တော်တို့ကိုကယ်နှုတ်ပြီးပြီဆိုတဲ့ဧဝံဂေလိသတင်းစကားထဲမှာပါလာတဲ့အလင်းရောင်ကိုမိတ်ဆွေနဲ့ကျွန်တော်တို့လိုမွေးရပါအပြစ်သားဖြစ်တဲ့အာဒံ၌အပြစ်သားဖြစ်တဲ့လူသားတွေမြင်လို့မရအောင်စာတမန်ကဘာလုပ်လဲဆိုရင်ကျွန်တော်တို့ရဲ့ဉာဏ်မျက်စိကိုဆက်လက်ပြီးတော့မှဟာလားခိုးချင်းတတ်ချင်းဖြစ်စည်းခြင်းကဆိုတဲ့သူ့ရဲ့လုပ်ငန်းစဉ်တွေအဖြစ်ဆက်လက်ပြီးတော့မှအနှောက်အယှက်ပေးနေတာပဲဖြစ်ပါတယ်။ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး4အပိုင်ငယ်4နှစ်ကော4ကိုကျွန်တော်ကြည့်အောင်ထို့သို့မယုံကြည်သောသူတို့ကဖယားသခင်ဤဘုံတဒံတော်တီးဟုသောခရစ်တော်ဤဘုံအသရေနှင့်ပြည့်စုံသောဧဝံဂေလိတရားဤအယောင်သည်အလင်းကိုမပေးစေခြင်းငှာဤလောကကိုအစိုးရသောဖယားသည်သူတို့ဤဉာဏ်မျက်စိကိုကွယ်စေ၏ဖယားသခင်ကတော့သားတော်ရဲ့ဧဝံဂေလိတရားအဖြစ်ကျွန်တော်တို့ရဲ့ဉာဏ်မျက်စိကိုအလင်းရောင်ပေးတော်ညာလဲစာရမဏကတော့ထိုအလင်းရောင်ကိုကျွန်တော်တို့မမြင်မတွေ့အောင်နီးလန်းစုံထုတ်သုံးပြီးတော့မှဘာလို့လဲဆိုရင်အလင်းရောင်ကိုဆက်လက်ကွယ်စေတာပဲဖြစ်ပါတယ်စာရမဏကတော့ကျွန်တော်တို့ဝိညာဉ်ရေးရမျက်စိမမြင်လေသူကြိုက်လေကျွန်တော်မျက်စိဝိညာဉ်ရေးရမျက်စိကွယ်နေတဲ့ဘဝနဲ့ပဲလောကမြေကြီးအသက်တာအဆုံးသတ်တာကိုစာရမဏကလူလားနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်ပါတယ်ဘက်ဇေဒမျက်မြင်မြင်ကဲ့သို့ကျွန်တော်အားလုံးဟာဝိညာဉ်ပိုင်းဆိုင်ရာမျက်မြင်မြင်တွေဖြစ်ပါတယ်ဘက်ဇေဒမျက်မြင်မြင်ကိုသူ့ရဲ့တငယ်ချင်းတွေကအပေါင်းအသင်းတွေကမျက်စိမြင်ဖို့အလိုဆန္ဒရှိတယ်လို့ကျွန်တော်တို့လူသားတွေကိုဖန်ဆင်းခဲ့တဲ့ဖန်ဆင်းရှင်ဖခင်အေဒင်ဥယျာဉ်မှာပထမဆုံးလူယောက်ျားနဲ့လူမိန်းမကိုဟလာဖခင်စကားသူတို့နားမထောင်တဲ့အတွက်ကြောင့်ဆုံးရှုံးခဲ့ဘူးတဲ့ဖခင်ဟာကျွန်တော်လူသားတွေဟလာအာရန်အေဝအမြင်အာယုံဝိညာဉ်ပိုင်းဆိုင်ရာအမြင်အာယုံလက်လွတ်ဆုံးရှုံး
ခဲ့တယ်လို့လူသားတွေအားလုံးအမြင်အာရုံလက်လို့ဆုံးရှုံးခဲ့တဲ့အတွက်ကြောင့်ဖခင်ကကျွန်တော်အားလုံးကိုဝိညာဉ်ပိုင်းဆိုင်ရာအမြင်အာရုံပြန်ရဖို့အလိုရှိနေတာဖြစ်ပါတယ်။ဆော့ဆော့ကလူတွေကဘယ်ဇဲသားမြို့မှာလူကန်းတစ်ယောက်ကိုယေရှုစီခေါ်လာတယ်လို့ပဲဒီနေ့ဖခင်သခင်ကဘာလုပ်ပေးလဲနော်။သားတော်ယေရှုခရစ်တော်ဖခင်ကိုကဘာမြေကြီးကိုဆေလွတ်ပြီးတော့မှဝိညာဉ်ပိုင်းဆိုင်မှာကမ်းနေတဲ့ကျွန်တော်တို့ကိုမြင်စေဖို့ရာဖခင်သခင်ကစီစဉ်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ကဖခင်သခင်စီကိုတကူးတကသွားစရာမလိုဘူး။ဖခင်စင်စစ်ကလူစားတိခံပြီးကျွန်တော်တို့စီကိုကြွလာခဲ့တာဖြစ်ပါတယ်။ဒါကြောင့်ခရစ်တော်ဧဝံဂေလိသတင်းစကားအဖြစ်အပြစ်သားတွေကိုအလင်းရောင်ပေးခဲ့တာအခုကဘာပေါ်မှာနှစ်ပေါင်း2000ရှိပြီ။ဒီနှစ်ပေါင်း2000အတွင်းမှာဖခင်သခင်ရဲ့မဆာမှုအဖြစ်ဝိညာဉ်ပိုင်းဆိုင်ရာမျက်ကမ်းဘဝကနေလွတ်မြောက်ခဲ့တဲ့သူတွေမြောက်များစွာရှိခဲ့ပြီဖြစ်ပါတယ်ဟာလေလုယာဒါပေမဲ့ဝမ်းနည်းစရာကောင်းတာကဝိညာဉ်ပိုင်းဆိုင်ရာမှာဆက်လက်ပြီးတော့မှကမ်းနေသေးတဲ့လူတွေလည်းမြောက်များစွာကဘာမြေကြီးပေါ်မှာရှိနေသေးတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ပထမဆုံးတစ်ချက်ကိုကျွန်တော်အဆုံးသတ်မယ်ဆိုရင်နံပါတ်1မျက်စိမမြင်ခြင်းကျွန်တော်အားလုံးဒီအပြစ်၌မျက်စိကမ်းနေကြတယ်ကျွန်တော်အားလုံးဒီအာဒဏ်၌ရှိခြင်းအဖြစ်ဝိညာဉ်ပိုင်းဆိုင်ရာမှာကမ်းနေကြတယ်ဝိညာဉ်ပိုင်းဆိုင်ရာမှာအလင်းမရဘူးဆိုရင်ကျွန်တော်တို့ခန္ဓာကိုယ်အသက်ချုပ်ငိမ့်တဲ့တနေ့မှာကျွန်တော်တို့အပြစ်ငရဲကိုသွားရမှာဖြစ်ပါတယ်ဖခင်သခင်ကကျွန်တော်တို့ကိုငရဲမသွားစေခြင်းတဲ့အတွက်ကြောင့်သားတော်ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းအဖြစ်ထိုသားတော်ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းဆိုတဲ့ဧဝံဂေလိသတင်းစကားအဖြစ်ကျွန်တော်တို့ကိုအမောင်ကနေအလင်းထဲကိုဖခင်သခင်ကကယ်တင်ခဲ့ပြီးပြီဖြစ်ပါတယ်ဖခင်ကအကုန်လုပ်ပေးပြီးသွားပြီဖခင်လုပ်ပေးပြီးသားအရာကိုကျွန်တော်တို့ကိုဒီနေ့တန်ရှင်သောဝိညာဉ်တော်နဲ့ဖခင်သခင်အသုံးပြုတဲ့ဓမ္မဝန်ဆောင်တွေကနေ့စဉ်ဧဝံဂေလိတရားဝင်ငါခြင်းအဖြစ်အသိပေးနေတာဖြစ်ပါတယ်ဒါကြောင့်ဧဝံဂေလိတရားကိုလက်ခံရင်ဧဝံဂေလိတရားမှာပါလာတဲ့ဟလာဖခင်သခင်ရဲ့ဘုန်းတော်ရဲ့အလင်းရောင်အဖြစ်ကျွန်တော်တို့ဟာကယ်တင်ခြင်းဆိုတာဘာလဲဆိုတာကိုကွက်ကွက်ကွင်းကွင်းဂါဂနာနာမြင်တွေ့ပြီးတော့မှအသက်တာပြောင်းလဲမှာဖြစ်ပါတယ်သူ့ပေတော်ညာလဲစာရမာနကလည်းဒီအလင်းရောင်ကိုကျွန်တော်တို့မမြင်နိုင်ဖို့ရန်အတွက်နီလန်ပေါင်းစုံထုတ်သုံးပြီးတော့မှစီးတားနေတယ်ဆိုတာကိုကျွန်တော်တတိချက်စေချင်ပါတယ်ကဲဒါဆိုရင်နံပါတ်1မျက်စိမမြင်ဘူးကဲနံပါတ်2ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်မျက်စိမြင်တော့မြင်တယ်မျက်စိရှင်းလင်းစွာမမြင်ခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ဖော်ပြပေးချင်ပါတယ်ကျမ်းစာကတော့မာကု8အပိုင်ငယ်23အပိုင်ငယ်24ကိုအရင်ဖတ်ပေးပါ23ကိုရောသည်လူကန်းကိုလက်ဆွဲ၍မြို့ပြင်သို့ထွက်ပြီးမှသူ၏မျက်စိကိုတကြွေးနှင့်ထွေး၍သူ့အပေါ်မှလက်တော်ကိုတင်လျက်သင်သည်တစုံတစ်ခုကိုမြင်သလောဟုမေးတော်မူ၏ဟုတ်ပြီဖတ်သွားတာ23လား24ထိလား23နော်ဟုတ်ပြီအမှဘာတွေ့ရလဲလူကန်းကိုတဲ့လက်ဆွဲ၍မြို့ပြင်သို့ထွက်တယ်သိချတယ်ဒီလူကန်းကိုမျက်စိမြင်စေတဲ့ကိစ္စကိုမြို့ထဲမှာလုပ်ရင်မြို့ထဲမှာရှိတဲ့သူတွေအများကြီးမြင်လိမ့်မယ်သိချတစ်ခုကတော့အစေခံကျွန်ဖြစ်တဲ့ခရစ်တော်ဟာနာမည်မကြီးချင်ဘူးဗျဒါဒီမှာဒီအစီအစဉ်ကိုကြည့်ရှုနေတဲ့ညီကောင်မောင်နှမတွေဒီကနေကျွန်တော်ဝိညာဉ်ပိုင်းဆိုင်ရာမှာတိုက်တွန်းချင်တာတစ်ခုရှိပါတယ်နာမည်ကြီးချင်တဲ့စိတ်တစ်ခုထဲနဲ့တော့အမှုတော်မြတ်ထဲမှာပါဝင်ဖို့မစင်စားပါနဲ့ဘာလို့လဲမိတ်ဆွေနဲ့ကျွန်တော်ကိုအမှုတော်ထဲမှာခေါ်ထားတဲ့ကိုတော်တိုင်ကနာမည်မကြီးချင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်နာမည်ကြီးချင်တဲ့စိတ်သဘောထားနဲ့အမှုတော်ဆောင်မယ်ဆိုရင်တော့အမှုတော်မဆောင်တော့ပါ၍ကောင်းတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ခရစ်တော်ဘာလို့မြို့ပြင်ကိုဆွဲထုတ်သွားလဲသူနဲ့ကာယကံရှင်နဲ့နှစ်ယောက်တည်းပဲဒီနမိတ်လက္ခဏာကိုမြင်ခံစားစေခြင်းတဲ့အတွက်ကြောင့်ဖြစ်တယ်ဆိုလို့ရှိရင်အရှင်ရှုသည်နာမည်မကြီးချင်ဘူးတနည်းအားဖြင့်အရှင်ရှုသည်ဂုံစားတဲ့ပုံကိုမဟုတ်ဘူးဒီခေတ်လူတွေကတော့နည်းနည်းလောက်များများကြော်ညာလောက်တာလေးကပစ္စည်းလေးဒါပေမဲ့ကိုလောက်တာကိုလူတွေမသိအောင်ဟုတ်လားဘယ်ခေါ်မလဲကြော်ညာတာပေါ့အများကြီးကြော်ညာတယ်အဆိုတော်အလုံးဝဆိုတဲ့တခြင်းတစ်ပုဒ်ကျွန်တော်အရန်သဘောကျတယ်အဲ့ဒါပါဆိုရင်အဓိကဖျားသိစေဖို့ဒါအရေးကြီးတယ်အခုကျွန်တော်တို့ကမဟုတ်ဘူးအဓိကဂိုင်းချုပ်ကြီးသိစေဖို့အဓိကခေါင်းဆောင်များသိစေဖို့အဓိကသင်းထောက်လူကြီးများသိစေဖို့အဓိကအသင်းတော်ဥက္ကဋ္ဌသိစေဖို့အဓိကယုံကြည်သူများသိစေဖို့များဖြစ်နေလားမပြောတတ်
အေးကြီးတာဖျားသိဖို့လိုပါတယ်ဖျားသိဖို့မိတ်ဆွေအလှူဒန်းလုပ်တယ်ဆိုတာလူတွေသိဖို့မလိုဘူး Facebook မှာကြော်ညာစရာမလိုဘူးနော်ကျွန်တော်ကဘယ်နေရာမှာဘယ်ရွာမှာဘယ်မြို့မှာသွားလှူပါတယ်အဲ့လိုပြောလို့ဓာတ်ပုံတင်တဲ့လူတွေကျွန်တော်ကန့်ကွက်တာမဟုတ်ဘူးနော်တချို့ကြတော့လည်းအလှူရှင်တွေကိုယ်ယုံအောင်နော်တချို့လူရှင်တွေကသူလှူလိုက်တဲ့ဟာဟလာလှူအလှူခံဘယ်လိုခေါ်မလဲလိုအပ်ချက်ရှိတဲ့လူလက်ထက်ရောက်မရောက်ဆိုတာကိုဓာတ်ပုံအထောက်ထားနဲ့လူချင်းနဲ့အလှူရှင်လည်းရှိတယ်အဲ့ကြောင့်တချို့ကလည်းဓာတ်ပုံတွေဖော်ပြတာဖြစ်ပါလိမ့်မယ်နော်ကျွန်တော်ပြောချင်တာကဓာတ်ပုံဖော်ပြခြင်းမဖော်ပြခြင်းကိုကျွန်တော်အဓိကပြောတာမဟုတ်ဘဲနဲ့အဓိကကျွန်တော်ရဲ့ attitude ပေါ့နော်ကျွန်တော်တို့အလှူတွေလုပ်တဲ့အခါမှာဖျားသိဖို့လားလူတွေအလှူရှင်တွေသိဖို့လားဖျားသိဖို့လားတခြားဂိုင်းကနတွေသိဖို့လားဒီနေ့စဉ်းစားဖို့ဖြစ်ပါတယ်ခရစ်တော်ကတော့သိချတယ်ဘဒုမှမသိစေချင်နော်လက်ဆွဲပြီးမြို့ပြင်ကိုထွက်သွားတယ်သူ့ရဲ့မျက်စိကိုတတွေးနဲ့ထွေးတယ်လို့ပြောတယ်ပြီးမှသူ့ပေါ်မှာလက်ကိုတင်တယ်ဘာမြင်တယ်လဲလို့မေးတယ်အခါမှာသူကလူတွေဟာတစ်ပင်ကဲသို့လှမ်းသွားတာမြင်ပါလေလို့ပြောတဲ့အခါမှာသူ့မျက်စိပေါ်မှာလက်ကိုထပ်တင်တယ်နော်ဘာမြင်တယ်လဲလို့မေးတဲ့အခါမှာသူဒီအလုံးစုံကိုရှင်းလင်းစွာမြင်တယ်လို့သမာကျမ်းစာဖော်ပြတာ။ဒါကြောင့်လက်ဆွဲပြီးမြို့ပြင်ထုတ်တာတွေမျက်စိကိုတတွေးနဲ့ထွေးတာတွေလက်ကိုတင်တာတွေသူ့ပေါ်မှာလက်ကိုတင်တာတွေဒါအပိုင်ငယ်23မှာတွေ့ရတယ်ပြီးရင်25မှာမျက်စိပေါ်မှာလက်ကိုတင်တာတွေခရစ်တော်ကဒီမျက်စိကန်းတဲ့သူကိုအနောက်ကငြိမ်းစေတဲ့အခါမှာဒီပျောက်စေတို့ညင်စီတို့ဆိုတဲ့ဓာတ်ရိုက်တစ်ချက်သေးနဲ့မလုပ်ဘဲနဲ့ခရစ်တော်ရဲ့အနာကညင်းချင်းမှာဘာတွေ့ရလဲအဆင့်တွေအများကြီးတွေ့ရတယ်အဆင့်ဆင့်ဒီခရစ်ဝင်ကျမ်း၄ကျမ်းထဲမှာအနည်းဆုံးမျက်စိကန်းတဲ့လူ9ယောက်လောက်မျက်စိပြန်မြင်တာဒီဗက်ဇဲဒမျက်ကန်းမျက်စိမြင်တဲ့ပုံစံကတခြားမျက်စိကန်းတဲ့သူတွေမျက်စိမြင်တဲ့ပုံစံနဲ့မတူဘူးဒီကနေဝิญဉ်ပိုင်းဆိုင်ရာသင်ခန်းစာမှာလည်းဘာတွေ့ရလဲဖယားသခင်ရဲ့အမှုတော်ဟာဘယ်တော့မှပုံသေးနည်းနဲ့မသွားဘူးဗျဖယားသခင်ကနမိတ်လက္ခဏာတွေကိုစာအုပ်ကြီးတိုင်းလုပ်တဲ့ပုံကိုယ်တော်များမဟုတ်ဘူးဖယားသခင်ကလွတ်လွတ်လပ်လပ်ငါဖြစ်သည့်တိုင်းငါဖြစ်တဲ့ပုံကိုယ်တော်များဖြစ်သည့်အားလို့ဆိုတာနမိတ်လက္ခဏာတွေကိုလည်းလွတ်လွတ်လပ်လပ်လုပ်တယ်ဟိုလူကိုဒီလိုအနာငင်းထားတဲ့အတွက်ကြောင့်ဒီလူကိုလည်းဒီလိုငင်းပေးပါအဲ့လိုမျိုးဖယားသခင်ကိုကျွန်တော်တို့ကပုံစံခွက်ကြီးနဲ့ဟလာလှုပ်ဆောင်ခိုင်းဖို့မဖြစ်နိုင်ဘူးအားကြောင့်ကျွန်တော်ဒီနေ့ပြောမယ်နော်ဖယားသခင်ထံကနမိတ်လက္ခဏာတွေကိုမျှော်လင့်တဲ့အခါမှာအတိတ်ကာလဖယားသခင်မိမိအားဖြင့်နမိတ်လက္ခဏာတွေပြုခဲ့အောင်တော့လာမယ့်အနာဂတ်ကာလအတွက်ဖယားသခင်ကနမိတ်လက္ခဏာတွေကိုပြုတဲ့အခါမှာအတိတ်ကာလကပြုခဲ့တဲ့နမိတ်လက္ခဏာပုံစံမျိုးနဲ့ပဲပြုမယ်ဆိုပြီးတည့်ရသေးလှေနံဓာတ်ထစ်ပုံစံမျိုးနဲ့လည်းမျှော်လင့်ဖို့မကောင်းဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဖယားရှင်ဟာကိန်းရှင်ဖြစ်တယ်တော့လွတ်လွတ်လပ်လပ်အနောင်ဖွဲ့ကင်းကင်းနဲ့အလုတ်လုတ်တဲ့ပုဂ္ဂိုလ်တော်များဖြစ်တယ်ဒါကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုပုံသေးနည်းကြီးနဲ့ဘုရားသခင်ပေါ်မှာသွားပြီးမတိဆောက်ပါနဲ့ဘုရားသခင်ဟာလွတ်လပ်စွာလှုပ်ရှားတဲ့သူဖြစ်တယ်စစ်ရွက်မကုံနိုင်တဲ့အမှုတော်တွေကိုပြုနိုင်တဲ့သူဖြစ်တယ်ဒါကြောင့်ဒီမှာဘုရားသခင်ကဗက်ဇဲဒါမြို့မှာရှိတဲ့လူကန်းကိုအနာကငြိမ်းပေးတဲ့ခါမှာအဆင့်ဆင့်နဲ့အနာကငြိမ်းပေးတာတွေ့ရတယ်ဒါကြောင့်မျက်စိကန်းတဲ့သူချင်းတူရင်တော့မှ9ဦးကိုမျက်စိပြန်မြင်စေတဲ့ပုံစံမတူဘူးဆိုတာကျွန်တော်တွေ့ရတယ်ကဲအပိုင်ငယ်24ဖတ်ပေးပါထိုသူသည်ကြည်မျော်လင်လူတို့သည်တစ်ပင်ကဲ့သို့ဖြစ်၍လှမ်းသွားသည်ကိုအကျွန်ုပ်မြင်ပါသည်ဟုလျှောက်၏ယေရှုတင်တယ်လူတို့သည်တစ်ပင်ကဲ့သို့ဖြစ်၍လှမ်းသွားသည်ကိုကျွန်ုပ်မြင်တယ်ဒီအပိုင်ငယ်24မှာပါတဲ့တမန်ကျမ်းစာရဲ့ဖော်ပြချက်ပေါ်ရပ်တည်ပြီးပြောရမယ်ဆိုရင်ဗက်ဇဲဒါမြို့မှာအရှင်ရှုနဲ့တွေ့ဆုံခဲ့တဲ့လူကန်းသည်မွေးရပါလူကန်းမဟုတ်ဘဲနဲ့အတိတ်ကာလတုန်းကလူတွေကိုမြင်ခဲ့ဘူးတဲ့သူသည်အချိန်ကာလတစ်ခုအထိမျက်စိမြင်ခဲ့ပြီးတစုံတစ်ခုသောမတော်တဆမှုကြောင့်ဖြစ်ရင်ဖြစ်မယ်အဖျားကြီးတာပဲဖြစ်ရင်ဖြစ်မယ်တစုံတစ်ခုသောကိစ္စရပ်ကြောင့်သူသည်မျက်စိမြင်ခဲ့ဘူးတဲ့ဘဝကနေမျက်စိမမြင်တဲ့ဘဝကိုရောက်ရှိသွားတဲ့သူတယောက်ဆိုတာကိုကျွန်တော်တို့တွေ့နိုင်မှာဖြစ်ပါတယ်။အဲဆိုရင်လူဟာဘလို့ပုံစံလဲတစ်ပင်ဟာဘလို့ပုံစံလဲဆိုတာသူမြင်ခဲ့ဘူးတဲ့။ဒါကြောင့်ကျွန်တော်မြင်ပါတယ်။မျက်မမြင်ချင်းတူရင်တောင်မှမွေးရပါမျက်မမြင်တယောက်ရဲ့မျက်စိထဲမှာလူဆိုတဲ့ပုံရိပ်တို့ငါးဆိုတဲ့ပုံရိပ်တို့တစ်ပင်ဆိုတဲ့ပုံရိပ်တို့ကိုဖော်နိုင်တဲ့အနီရောင်အဝါရောင်အစိမ်းရောင်ဆိုတာကိုဖော်နိုင်တဲ့အနေအထားနဲ့အသက်အရွယ်တစ်ခုထိတချို့ဆိုရှိတယ်လေဗော်လီဘောပုတ်ရင်းနဲ့ဟိုဘက်ကရိုက်ချလိုက်တဲ့ဟာသူ့မျက်လုံးကိုထိ
ချက်ချင်းတော့မကမ်းဘူးလာရီနှစ်တီကြားတဲ့ခါမှာမျက်လုံးကဖြည်းဖြည်းချင်းနှစ်ဖက်လုံးကမ်းသွားတယ်အဲ့လူတွေကတော့လူကိုမြင်ဘူးတယ်အမျိုးသားဆိုတာဘလို့ရုပ်အမျိုးသမီးဆိုတာဘလို့ရုပ်အစိမ်းဆိုတာဘလို့အယောင်အဝါဆိုအကုန်သိတယ်ဗျာသူတို့ကတော့ကျွန်တော်ပြောချင်တာဒီမှာလူနဲ့တစ်ပင်နဲ့ဆိုတာကို तू သုံးနှုံးတာကိုကြည့်ချင်မယ်ဒီလူဒီအတိတ်ကာလကမျက်စိမြင်ဘူးတယ်တစုံတစ်ခုသောအကြောင်းကြောင့် तू ကမျက်စိကန်းသွားတဲ့သူဖြစ်ဖို့ရှိဆိုတွေ့ရတယ်ဆိုတော့ဒီလူမျက်စိပြန်မြင်လာပြီခရစ်တော်ကသူ့မျက်စိကိုသတိနဲ့ထွေးပြီးတော့မှသူ့ပေါ်မှာလက်တင်တဲ့အခါမှာသူ့ပတ်ဝန်းကျင်ကိုကြည့်ခိုင်းတဲ့အခါမှာလူတို့ဒီတစ်ပင်ကဲ့သို့လှမ်းသွားသည်ကိုကျွန်တော်မြင်ပါတယ်လို့ပြောတာသူဒီမြင်တော့မြင်တယ်အရှိကိုအရှိတိုင်းမမြင်သေးဘူးဗျလူကိုလူလိုမမြင်သေးဘူးလူကိုတစ်ပင်ကဲ့သို့မြင်နေတာအကယ်၍ဒီလူလက်ထဲမှာသာဓာတ်ထည့်ပြီးတော့မှထင်းခွေထင်းခုတ်လို့ပြောရင်ကျွန်တော်ထင်တယ်လူတွေကိုတစ်ပင်ထင်ပြီးတော့ဟာလာလမ်းလျှောက်နေတဲ့လူတွေကိုတော့ तू ကလူမှန်းသိလိမ့်မယ်ဗျာတစ်ပင်ပုံစံထွက်ရင်တော့ဒါပေမဲ့ရက်နေတဲ့လူတွေကိုတစ်ပင်ထင်ပြီးတော့မှခုတ်မြခုတ်မလားမသိဘူးခုနကကျွန်တော်ပြောတယ်လေ तू ဒီလူတို့ဒီတစ်ပင်ကဲ့သို့လှမ်းသွားလေလို့ तू ဘာလို့ပြောလဲဆိုရင်လမ်းလျှောက်နေတာကိုကြည့်ပြီးတော့ဒါတစ်ပင်ပုံမှန် तू သိတာအကယ်၍လူတွေသာငြိမ်ငြိမ်ကြီးမတ်တရက်နေရင် तू တစ်ပင်ထင်ပြီးကျွန်တော်ထင်တယ်ခုတ်မြခုတ်ပြစ်မလားမသိဘူးဒါကြောင့်မှန်ကန်စွာမမြင်ချင်းဟာအန္တရာယ်ရှိတယ်ပထမဒီလူဟာမျက်ကမ်းပါအပိုင်ငယ်21 22အရာအပိုင်ငယ်24လောက်ရောက်တဲ့ခါမှာဒီလူမျက်စိမြင်ပြီဒါပေမဲ့မျက်စိတော့မြင်တယ်ဗျာပြဿနာကရှင်းလင်းစွာမမြင်ဘူးဒါကြောင့်တိမောသေဩဝါဒစာပထမဆောင်အခန်းကြီး2ပိုင်ငယ်4အမှဘယ်လိုပြောထားလဲကျွန်တော်တစ်ချက်လောက်ကြည့်အောင်တိကိုဖတ်ကြည့်အောင်နော်လူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမန်တရားကိုသိစေခြင်းငှာဖယားသခင်အလိုတော်ရှိ၏ဟုတ်ပြီလူပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမန်တရားကိုသိစေခြင်းငှာဖယားသခင်အလိုတော်ရှိတယ်တနည်းအားဖြင့်ပြောမယ်ဆိုရင်အာဒံ၌ဝိညာဉ်ပိုင်းဆိုင်ရာမျက်စိကန်းနေတဲ့လူသားတိုင်းကိုအလင်းရောင်ရဖို့ဝိညာဉ်ရေးရမှာအလင်းရောင်ရဖို့အတွက်ဉာဏ်မျက်စိအလင်းရဖို့အတွက်ဘုရားအလိုတော်ရှိတယ်အဲ့ဒီအလင်းရောင်လို့ပြောတဲ့အခါမှာအဆင့်နှစ်ဆင့်ရှိတယ်ကဲတင်ချင်းနဲ့ပတ်သက်ပြီးအလင်းရောင်ရတာတနည်းအားဖြင့်ပြောမယ်ဆိုရင်မှောင်မိုက်တကိုးကနေသားတော်ရဲ့နိုင်ငံထဲကိုရောက်ရှိခြင်းဆိုတဲ့ကဲတင်ချင်းဂန္ဓာနဲ့ပတ်သက်ပြီးဝိညာဉ်ရေးရမှာအလင်းရတာအဲ့ဒါကတော့လူတစ်ယောက်အတွက်တဘဝစာတစ်ချိန်ပဲလို့တယ်ဧဝံဂေလိသတင်းစကားကိုကြားပြီးတော့မှဧဝံဂေလိအလင်းရောင်ကိုအပြစ်သားတစ်ယောက်မြင်ဖို့ကလူတိုင်းမှာတစ်ယောက်မှာတစ်ချိန်ပဲလို့တယ်1988မှာကျွန်တော်အဲ့ဒီဧဝံဂေလိသတင်းစကားထဲမှာပါလာတဲ့ကဲတင်ချင်းအလင်းရောင်ကိုကျွန်တော်မြင်သွားတဲ့အတွက်ကြောင့်ကျွန်တော်ဟာမှောင်မိုက်တကိုးကနေလွတ်မြောက်ပြီးတော့မှချစ်တော်မူသောသားတော်ရဲ့အလင်းနိုင်ငံထဲမှာကျွန်တော်ကအဖွဲသားတစ်ယောက်အနေနဲ့မိသားစုဝင်တစ်ယောက်အနေနဲ့ကျွန်တော်ရောက်ရှိခဲ့တာဖြစ်တယ်တစ်ချိန်မှာပဲကဲတင်ချင်းဆိုတာအချိန်ချင်းရောက်ဆရာမလိုဘူးကဲတင်ချင်းဆိုတာတစ်ချိန်နဲ့လုံလောက်တယ် one safe always safe တစ်ချိန်ကဲတင်ခံရရင်ထာဝရကဲတင်ခံရတယ်ဒါကြောင့်ကဲတင်ချင်းအခန်းကဏ္ဍနဲ့ပတ်သက်ပြီးတော့မှအပြစ်သားတစ်ယောက်ဟာအလင်းရောင်တစ်ချိန်ပဲရဖို့လိုတယ်အဲ့တစ်ချိန်ရတာနဲ့ဖျားသားဖြစ်ပြီဒါပေမဲ့ကဲတင်ချင်းအလင်းရောင်ရယုံတဲ့ဖျားကကျွန်တော်တို့အပေါ်မှာမကျေနပ်ပဲနဲ့တမာတရားအလင်းရောင်ကိုကဲတင်ချင်းရောက်တဲ့နေ့ကနေချီဆောင်သိမ်းဆဲခြင်းခံရမဲ့ခရိယန်အသက်တာနှစ်ပေါင်း20လားနှစ်ပေါင်း30လားနှစ်ပေါင်း50လားဒါပြောလို့တော့မရဘူးเนาะကျွန်တော်တို့ကဘာမြေကြီးပေါ်မှာကျွန်တော်တို့အသက်ရှင်ရမဲ့လူဘဝသက်တမ်းကတယောက်နဲ့တယောက်မှမတူနိုင်တာပြောင်းလဲတဲ့နေ့ကနေဘုံတော်ဝင်စားတဲ့နေ့တို့ဒီမဟုတ်ပြောင်းလဲသောနေ့ကနေချီဆောင်သိမ်းဆဲခြင်းခံရမဲ့ဒီစัจ जा ကာလဒီအသွေးသားခန္ဓာကိုယ်နဲ့ကဘာမြေကြီးပေါ်မှာရှင်သန်သွားလာနေတဲ့ကာလတစ်လျှောက်လုံးမှာဘုရားသခင်သည်တမာတရားအလင်းရောင်အောက်မှာတမာတရားအလင်းရောင်ကိုတရက်ပြီးတရက်တိုး၍လက်ခံရရှိခြင်းအဖြစ်ကျွန်တော်တို့ကိုသွာလာအသက်ရှင်စေချင်တာဖြစ်ပါတယ်။ဒါကြောင့်ကယ်တင်ချင်းရောက်ယုံအဆင့်လေးနဲ့ပဲခရိယန်အသက်တာကျင်းလည်မယ်ဆိုရင်ကျွန်တော်တို့ကလူကိုတစ်ပင်လမ်းလျှောက်တာကိုထင်မြင်တယ်လို့ပဲကျွန်တော်တို့ရဲ့မြင်တွေ့နိုင်မှုစွမ်းအားတွေလွဲချော်နေအောင်မှာဖြစ်ပါတယ်
ဒါကြောင့်ဒီမှာကျွန်တော်မှတ်စုမှာရေးထားပါတယ်ဝိညာဉ်ရေးရာ၌ကယ်တင်ခြင်းကဏ္ဍ၌သာအလင်းရယုံမကတမာတရားကဏ္ဍ၌ပါအလင်းရဖို့လိုပါတယ်ဒါကြောင့်ယနေ့21ရာစုခေတ်ကြီးမှာဝိညာဉ်ပိုင်းဆိုင်ရာမှာရှင်းလင်းစွာအလင်းမရတဲ့အဖြစ်အပျက်တချို့ကိုကျွန်တော်ဒီဘာခေါ်မလဲလက်တွေ့ကြကြကျွန်တော်နှိုင်းရှင်ပြီးကျွန်တော်ဖော်ပြပေးခြင်းပါတယ်တချို့ခရိယန်အသင်းတော်တွေတချို့ခရိယန်ယုံကြည်သူတွေကကယ်တင်ခြင်းကဏ္ဍအထိဘာမှပြောစရာမလိုဘူးတရားမှတရားကယ်တင်စိတ်ချမှုရှိတယ်ဒါပေမဲ့ခရိယန်အသက်တာမှာကြတော့တမာတရားအလင်းကိုပြည့်ပြည့်ဝဝခံယူရရှိခြင်းမရှိတဲ့အတွက်ကြောင့်ကျမ်းစာဖတ်တယ်တရှင်တော်ဝိညာဉ်တော်ရဲ့တမာတရားပေါ်မှာအလင်းပေးမှုကိုသူတို့ဟလာပြည့်ပြည့်ဝဝလက်ခံမရရှိတဲ့အခါမှာတမာကျမ်းစာကိုသူတို့လွဲမားစွာအဓိပ္ပာယ်ဖွင့်တာတွေလွဲမားစွာသဘောပေါက်တာတွေနော်တမာတရားနဲ့လွဲချော်တဲ့ဟလာဒီတုန်တင်မှုတွေကိုသူတို့လက်ခံတာတွေတွေ့ရတယ်ဥပမာကျွန်တော်ပြောမယ်ကယ်တင်ခြင်းကဏ္ဍမှာအလင်းရပြီးတော့မှတမာတရားကဏ္ဍမှာအလင်းမရရင်ခရိယန်အသက်တာမှာဘာတွေဖြစ်နိုင်လဲတချို့ကကယ်တင်ခြင်းဆုံးရှုံးနိုင်တယ်ဆိုပြီးတော့မှယုံကြည်နေတာတွေတုန်တင်နေတာတွေခရစ်တော်ရဲ့လှုပ်ဆောင်ချက်အပြင်ငါတို့ကယ်တင်ရောက်တာတော့ဟုတ်ပါတယ်ဒါပေမဲ့ခရစ်တော်ရဲ့လှုပ်ဆောင်ချက်အပြင်ရထားတဲ့ကယ်တင်ခြင်းကိုလက်လွတ်မဆုံးရှုံးရလေအောင်ငါတို့ဆေဘုတ်တဘုတ်ပေးခြင်းအဖြစ်ဘုရားကျောင်းမှန်မှန်တက်ခြင်းအဖြစ်ကောင်းသောအကျင့်စာရိတ္တမှာတွာလာခြင်းလေခြင်းအဖြစ်အပြည့်ဝင်ခံခြင်းအဖြစ်ငါတို့ထိမ့်သိမ်းကာကွယ်ဆောက်ရှောက်ရမယ်ဆိုပြီးတော့မှတုန်သင်နေတာတွေယုံကြည်နေတာတွေတကယ်ကြောက်စရာကောင်းပါတယ်တချို့ခရိယန်သက်တာတမာတရားအလင်းမှာဘာတွေလွဲနေလဲနော်ပညတ်တော်ခေအစ္စရေးလူမျိုးတွေကိုဘုရားသခင်ပြောထားတဲ့တရားဟောကျမ်းခန်းကြီး28ကိုကိုးကားပြီးတော့မှနာခံမှကောင်းကြီးရမယ်မနာခံရင်ကောင်းကြီးမရဘူးကြင်ချင်းပဲရမယ်မှန်ပါတယ်ဓမ္မောင်းကာလမှာတော့နာခံမှကောင်းကြီးဓမ္မသစ်ကာလမှာတော့နာခံရကောင်းမှမသိခင်ကတည်းကခရစ်တော်၌ကျွန်တော်တို့ကိုဘုရားရှင်ကကောင်းကြီးပေးပြီးသားဖြစ်ပါတယ်ဟာလေလုယာဓမ္မသစ်ရဲ့အစပြုပုံကဘုရားသခင်ကခရစ်တော်၌ကျွန်တော်တို့ကိုကောင်းကြီးပေးပြီးမှခရိယန်အသက်တာကျွန်တော်တို့ကိုအစပြုစေတာဖြစ်တယ်ဆိုလို့ရှိရင်နာခံခြင်းမရှိစဉ်ကပင်လေကောင်းကြီးကရထားပြီးသားကောင်းကြီးရပြီးမှကျွန်တော်တို့ကဆက်လက်နာခံခြင်းအဖြစ်ထပ်တိုးကောင်းကြီးထပ်ပေါင်းကောင်းကြီးတွေကိုကျွန်တော်တို့ကပိုင်ဆိုင်ရတာဖြစ်တယ်ဒါကြောင့်နာခံမှကောင်းကြီးရမယ်ဆိုတဲ့တရားဟောရာကကျမ်းအခန်းကြီး28ကိုကိုးကားပြီးအသင်းတော်ခေတ်ကြီးမှာကျွန်တော်တို့သုံးသင်နေတာတွေဒါတွေကပြောမယ်ဆိုရင်တမာတရားအလင်းရောင်ကိုကျွန်တော်တို့ပြည့်ပြည့်ဝဝမရတဲ့အတွက်ကြောင့်လူတွေကိုတစ်ပင်လမ်းလျှောက်တဲ့ကဲသို့ထင်မှတ်မှားနေတဲ့အဖြစ်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်တချို့ကဘာပြောလဲခရစ်တော်ကားတိုင်းမှာအသေးခံခြင်းအဖြစ်အပြစ်ရဲ့ကြိမ်ချင်းတွေကိုပယ်ဖြတ်လိုက်ပေးတာမှန်ပေမဲ့အဖိုးတွေအဖွားတွေအဖေတွေအမေတွေဦးလေးအတော်တွေလုတ်ခဲ့တဲ့ကြိမ်ချင်းတွေတော့ငါတို့ခံရအောင်ပဲမိသားစုကြိမ်ချင်းဘိုးဘေးတွေရဲ့ကြိမ်ချင်းအဲကြောင့်ကြိမ်ချင်းကိုဖြတ်တောက်အောင်မယ်အဲနဲ့ကြိမ်ချင်းဖြတ်တောက်တဲ့သင်တန်းတွေကြိမ်ချင်းဖြတ်တောက်တဲ့ဓမ္မဝန်ဆောင်တွေပေါ်ပေါက်လာတယ်ကျွန်တော်ယုံကြည်တာကတော့ကျမ်းစာပေါ်ရပ်တည်ပြီးပြောမယ်ဆိုရင်ပညာတရားရဲ့ကြိမ်ချင်းပဲဖြစ်ဖြစ်အပြစ်နဲ့ပတ်သက်တဲ့ကြိမ်ချင်းတွေအားလုံးဟာခရစ်တော်လောက်ဝါးကားတိုင်းမှာအသေးခံတဲ့အချိန်ယောဟန်19အပိုင်ငယ်30မှာအမှုပြီးပြီလို့ခရစ်တော်ပြောတဲ့အချိန်မှာဒီအရာတွေအားလုံးပါဝင်ပြီးသားဖြစ်ပါတယ်ဟာလေလုယာခရစ်တော်ရဲ့အပြည့်ရဲ့ကြိမ်ချင်းတွေကိုပေးဆက်တာကတခါတည်းပါဒါပေမဲ့တသက်လုံးအတွက်ထာဝရကာလအတွက်လုံလောက်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါတချို့ကအဲ့ပေါ်မှာဆွဲလန်းတယ်နော်အမျိုးထဲမှာအိမ်တောင်ကွဲတာတွေအများများတယ်အတော်လဲအိမ်တောင်ကွဲဦးလေးလဲအိမ်တောင်ကွဲအဖေလဲအိမ်တောင်ကွဲအမေလဲအိမ်တောင်ကွဲကွဲသမျှလူတွေအားလုံးကလည်းနောက်ထပ်အိမ်တောင်တွေထပ်ပြုတ်ဒီတိုင်းဆိုငါတို့ရဲ့မျိုးဆက်သစ်တွေလက်ထက်ကြရင်အလားတူအဖြစ်ဖြစ်တွေများကြုံမလားဆိုပြီးတချို့ကကိုယ်တိုင်အိမ်တောင်မပြုတ်သေးပေမဲ့ကိုယ့်အရှိကအိမ်တောင်ပြုတ်ထားတဲ့ကိုယ့်မောင်တွေကိုယ့်အမတွေအိမ်တောင်ကွဲမှာပူပန်တဲ့သူတွေကျွန်တော်အများကြီးမြင်ဘူးတယ်အဲ့မိကုန်းတွေမေးခံရတယ်အဲ့ဆိုရင်စိတ်နဲ့ပဲအသက်ရှင်နေတာနော်သူတို့ကငါတို့အမျိုးကအိမ်တောင်ကွဲတဲ့ကြိမ်ချင်းခံထားရတဲ့အမျိုးဒါကြောင့်ဟာလာဒီရေစီးချောင်းကြီးတွေမှာငါတို့ကမွေးဖွားလာတဲ့လူဖြစ်လာတဲ့အတွက်ကြောင့်တနည်းအားဖြင့်ဖះတော်မကယ်နိုင်ဘူးဆိုတဲ့ပုံစံမျိုးနဲ့သူတို့ကစိုးရင်စိတ်ကြီးစွာနဲ့အသက်ရှင်နေတာဖြစ်တယ်အဲ့ဒါကတမာတရားအလင်းရောင်ကိုပြည့်ပြည့်ဝဝမခံစားလို့ဖြစ်ပါတယ်တချို့ကဘာတွေသုံးသိမ်းလဲငွေတွေပွားအောင်လုပ်ပေးမယ်ဖုံးပီတွေပွားအောင်လုပ်ပေးမယ်
ကမ္ဘောဇပေးထဲမှာရှိတဲ့ပတ်စံတွေများလာအောင်လုပ်ပေးမယ်စုမတောင်းခင်မှာခမည်းမှာပတ်စံဘယ်လောက်ရှိလဲကြည့်ထားစုတောင်းပြီးတာနဲ့ပြန်ကြည့်ဗန်စာအုပ်ထဲမှာရှိတဲ့ပတ်စံလည်းအဲ့တိုင်းပဲအိတ်ကတ်ထဲမှာရှိတဲ့ပတ်စံလည်းအဲ့တိုင်းပဲကြည့်ထားအခု1000စုတောင်းပြီးရင်2000ဖြစ်သွားလား9000ဖြစ်သွားလားကျွန်တော်မြင်ပါတယ်ကဘာမြေကြီးပေါ်မှာရှိတဲ့စီမံခန့်ခွဲမှုစနစ်ကြီးကိုကိုယ့်ရုပ်ကာယဖြစ်အောင်ကျွန်တော်ဖန်ဆင်းရှင်ဘုရားကတော့အလုံးမလုပ်ဘူးဗျအကယ်၍ဗျငွေတွေပွားမယ်ဆိုရင်နော်ဘုရားသခင်ကနော်တရားဝင်နိုင်ငံတော်အစိုးရအသီးသီးကငွေစက်ကူတွေကိုတရားဝင်ရိုက်နှိပ်ထားတဲ့နံပါတ်တွေကအကုန်လုံးကွက်တိရှိထားပြီးသားနော်အဲ့ငွေကြေးတွေကလူတွေလက်ထက်မှာရှိမရှိဘဏ်တွေထဲမှာရှိတယ်ဗျပတ်စံတွေပွားလာအောင်လုပ်မယ်ဆိုရင်တော့ဗန်တွေကပတ်စံကိုဘုရားသခင်ကကျွန်တော်စီရအောင်ရွှေ့တာပဲဖြစ်လိမ့်မယ်အဲ့လိုဆိုရင်တော့ဘုရားသခင်ကဒီမတရားမှုကိုအားပေးတဲ့ကဲ့သို့ဖြစ်သွားနိုင်တယ်ဒါကြောင့်ဘုရားသခင်ကနံပါတ်အသစ်တွေလုပ်တယ်ဆိုလဲဒါလည်းငွေကြေးဖောင်းပွားမှုကိုဖြစ်စေတဲ့ကဲ့သို့ဖြစ်တယ်ဒါကြောင့်ငွေပွားတဲ့ကိစ္စတွေဒါတွေကကျွန်တော်ဗာပြောချင်လို့ဒါတွေကပြောမယ်ဆိုရင်တမာတရားအလင်းရောင်မရတဲ့သူတွေလုပ်နေတဲ့အရာတွေတမာတရားအလင်းရောင်မရတဲ့သူတွေယုံနေတဲ့အရာတွေဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်နောက်တစ်ချို့ကျွန်တော်ဒေသတစ်ခုရောက်တဲ့အခါမှာဘာအဖြစ်ဖြစ်နေကြုံလဲအဲ့မှာရှိတဲ့ဓမ္မဝန်ဆောင်တစ်ယောက်ကသူ့မှာအိမ်တော်တွေရှိတယ်နော်သူ့သားသမီးတွေလည်းအပြိုလူပြိုတွေဖြစ်နေပြီအမှသူကသူ့အသင်းတော်မှာလူငယ်အခန်းကဏ္ဍမှာတက်ကြွစွာလှုပ်ရှားတဲ့အပြိုမလေးတယောက်ကိုသူအရန်သဘောကျတယ်သဘောကျတော့သူကဘာပြောလဲမဘဒူပေါ့ဗျာမအက်စတာလားမလေးတရာလားကျွန်တော်နာမည်တော့မမှတ်မိတော့သူပြောပါလိမ့်မယ်မလေးတရာမအက်စတာပေါ့ဗျာသူကဘာပြောလဲဆိုညီမနဲ့ဆရာကိုတန်ရှင်းသောဝိညာဉ်တော်ကအိမ်တော်ပြုတ်ခိုင်းတယ်ဟာဆရာမလုပ်ပါနဲ့ဆရာမှလည်းဆရာကြော်ရှိလေလေအိမ်တော်ကြီးဟုတ်တယ်သားသမီးတွေလည်းရှိတယ်မဟုတ်ဘူးဆရာလည်းမင်းကိုစိတ်ဝင်စားဘူးမင်းကိုမလိုချင်ဘူးဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ကမင်းနဲ့ငါ့ကိုအိမ်တော်ပြုတ်ခိုင်းနေတယ်အားကြောင့်ငါဇနီးတဲ့ကိုငါကိုရမယ်ငါမင်းနဲ့ယူမအောင်ဖြစ်လိမ့်မယ်အဲ့နဲ့သူတို့အသင်းတော်ကွဲသွားတယ်ကျွန်တော်မြင်ပါတယ်ဒီအရာမျိုးတွေဟာတန်ရှင်းသောဝိညာဉ်တော်ရဲ့အလင်းပေးမှုကနေလာတဲ့အရာတွေမဟုတ်ဘဲနဲ့သူ့ရဲ့အသွေးအသားဇာတိပဂတိရဲ့မယိုးမသားဖြစ်ခြင်းကနေထွက်လာတဲ့သွန်သင်မှုတွေပဲဖြစ်တယ်ဆိုတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့အမိနာမကိုအလွဲသုံးစားလုပ်ပြီးကိုယ့်ရဲ့ဇာတိပဂတိစိတ်စန္ဒတွေကိုရှေ့တန်းတင်တာပဲဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြချင်တယ်ဒီလိုမျိုးဂျင်းဆရာတွေဒီလိုမျိုးဂျင်းသွန်သင်မှုတွေကို21ရာစုခရစ်ယာန်တွေရုံထွက်နိုင်ဖို့အတွက်တော့တမာတရားအလင်းရောင်ကိုပြည့်ပြည့်ဝဝရဖို့လိုတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်နောက်တချို့ကလည်းသွန်သင်တယ်လဝါကတိုင်းမှာခရစ်တော်အသေးမခံခင်တုန်းကတန်ရှင်သောဝိညာဉ်တော်ရဲ့အလုတ်လုတ်မှုနဲ့ခရစ်တော်သေခြင်းကရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာတန်ရှင်သောဝိညာဉ်တော်ရဲ့အလုတ်လုတ်မှုမတူတော့ဘူးခရစ်တော်သေခြင်းကရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းမှာခမဲတော်ရဲ့ဝိညာဉ်ယေရှုခရစ်ရဲ့ဝိညာဉ်တန်ရှင်သောဝိညာဉ်တော်ဒီဝိညာဉ်၅ပါးပေါ့နော်ကျွန်တော်နာမည်တွေအားလုံးတော့ကျွန်တော်မရွတ်တတ်တော့ကျွန်တော်နားလေတာတော့ခရစ်တော်ရဲ့ဝိညာဉ်လဲတန်ရှင်သောဝိညာဉ်တော်ပဲဖခင်သခင်ရဲ့ဝိညာဉ်တော်လို့ပြောတဲ့အားလဲတန်ရှင်သောဝိညာဉ်တော်ပဲဝိညာဉ်တော်လို့ပြောတာလဲတန်ရှင်သောဝိညာဉ်တော်ပဲတန်ရှင်သောဝိညာဉ်တော်လို့ပြောတာလဲတန်ရှင်သောဝိညာဉ်တော်လို့ပဲကျွန်တော်တို့ကတော့နားလေတယ်လက်ခံထားတယ်ယုံကြည်ထားတယ်တို့တော့မဟုတ်ဘူးဝိညာဉ်တော်၅ပါးကမတူဘူးတဲ့အဲ့ဒီ၅ပါးလုံးက5 in 1၅ပါးကတလုံးတစ်ဝါဒီဖြစ်နေတယ်ဒါကြောင့်တို့ဘာပြောလဲခရစ်တော်မထမြောက်ခင်တုန်းကဓမ္မဟောင်းမှာရှိတဲ့တန်ရှင်သောဝိညာဉ်တော်နဲ့ခရစ်တော်ထမြောက်ပြီးဓမ္မသစ်ကာလမှာရှိတဲ့တန်ရှင်သောဝိညာဉ်တော်ဟာတကူအာနိသင်စွမ်းဆောင်နိုင်မှုပမာဏကွာတယ်ဆိုပြီးတော့မှလွဲမစွာသွန်သင်တာဖြစ်ပါတယ်။နောက်တစ်ချို့ကလည်းဘာပြန်ပြောလဲယေရှုဟာလူသားခရစ်တော်ဟာဖခင်အားကြောင့်ယေရှုနဲ့ခရစ်တော်ဆိုတာတိတန်ပုဂ္ဂိုလ်နှစ်ယောက်ဘာမှမဆိုင်ဘူး2 in 1တော့အဲ့လိုယုံတယ်လူတစ်ယောက်ထဲမှာပုဂ္ဂိုလ်နှစ်ယောက်ကလာပြီးနေထိုင်တာသူတို့ဘာပြောလဲခရစ်တော်ယေရှုဖျားလူလောကမှာဟလာသက်ရှင်တဲ့ကာလမှာသူဟာတာမန်လူသားတစ်ယောက်ဟလာဒါပေမဲ့ဗတ္တိဇံမင်္ဂလာခံတဲ့အချိန်မှာသူ့အထဲကိုခရစ်တော်ကရောက်ရှိလာတယ်အဲ့ဒီခရစ်တော်သည်လဝါကတိုင်းမှာအသေးခံပြီးတဲ့နောက်ပိုင်းမှာသူ့ကိုပြန်ဆွန့်ခွာသွားတယ်သူတို့ကယေရှုသည်ပုဂ္ဂိုလ်တစ်ယောက်ခရစ်တော်သည်ပုဂ္ဂိုလ်တစ်ယောက်ယေရှုဆိုတဲ့ပုဂ္ဂိုလ်နဲ့ခရစ်တော်ဆိုတဲ့ပုဂ္ဂိုလ်ကလူသားတစ်ယောက်အထဲမှာလာပေါင်းဆက်တယ်ကျွန်တော်တို့ယုံကြည်တာကတော့ယေရှုခရစ်တော်ဆိုတာတစ်ယောက်တည်းပဲဖြစ်တယ်ယေရှုသည်ခရစ်တော်ဖြစ်တယ်
ခရစ်တော်သည်လည်းယေရှုဖြစ်တယ်နှစ်ယောက်မဟုတ်ဘူးတစ်ယောက်ပဲလူစားတိတရားဖျားစားတိတရားကိုပိုင်ဆိုင်ထားတဲ့တူးဒီသောပုဂ္ဂိုလ်ခွဲလို့မရတဲ့ပုဂ္ဂိုလ်တွဲเสียလည်းမလိုတဲ့ပုဂ္ဂိုလ်အဲ့ဒါကိုကျွန်တော်နားလည်ဖို့လိုတယ်ဒါကြောင့်ယေရှုနဲ့ခရစ်တော်ခွဲတာတွေတွဲတာတွေဒါတွေအားလုံးဒီပြောမယ်ဆိုရင်တမန်တရားအလင်းမရတဲ့အတွက်ကြောင့်အသင်းတော်တွေမှာဖြစ်ပျက်နေတဲ့ပြဿနာတွေဖြစ်ပါတယ်။ဟိုနောက်ပိုင်းမှာတုံ့တင်မှုတွေရှိတယ်။တိုင်းရင်းသားအင်ကြီးတွေမဝေ့ရအောင်ချင်းဆိုချင်းအင်ကြီးမဝေ့ရအောင်ချင်းရိုးရအင်ကြီးတွေဝေ့ရင်မင်းရဲ့ခန္ဓာကိုယ်မှာချင်းနဲ့ဆွဲမယ်။ကချင်တိုင်းရင်းသားကချင်တိုင်းရင်းသူတွေကချင်ရိုးရဝတ်စုံတွေမဝေ့ရဘူး။အဲ့ဒီရိုးရနှက်တွေခန္ဓာကိုယ်မှာကပ်မယ်။ကဲရုပ်ရှင်မင်းသားမင်းသမီးကိုရီးယားမင်းသားမင်းသမီးအွန်စောတို့ဂျွန်စောတို့အယုတ်တွေဟာလာပါတဲ့တီရှပ်တွေမဝတ်နဲ့ကိုရီးယားနှက်ခင်ဗျာဆွဲလိုက်မယ်။ကျွန်တော်ထင်တယ်ဝစ်เสียတော်တော်လေးရှားမယ်နော်။ဗျောင်မဲ့ဝတ်ရမယ်နဲ့တူတယ်။ဗျောင်တော်မှဘာပြောမလဲတော့မပြောတတ်ဘူး။ဒါတွေကပြောမစေဝိညာဉ်ပိုင်းဆိုင်ရာမှာလွဲမားတဲ့တုံတင်မှုတွေဖြစ်တယ်။ကျွန်တော်ဝမ်းနေတာကအတိတ်ကာလကတမာတရားကိုစာငတ်မှုကြီးစွာနဲ့ခံယူခဲ့တဲ့တချို့သောအန်ကယ်ကြီးတချို့သောအန်တီကြီးတွေဟာဒီလိုဂျင်းဒီသနာလို့ခေါ်ရမယ်လွဲမားတဲ့တုံတင်မှုတွေကိုကြားပြီးမြင်ပြီးတဲ့အခါမှာသူတို့ဒီတမာတရားကိုသူတို့ကိုနှစ်ပေါင်းများစွာတုံတင်ခဲ့တဲ့အသင်းတော်ကိုစွန့်ခွာပြီးတော့မှမှားယွင်းတဲ့ဩဝါဒနောက်ကိုသူတို့လိုက်ပါသွားတာကြီးမားတဲ့ပြဿနာဖြစ်တယ်။နောက်ပိုင်းကျွန်တော်နားလည်သွားတာပါလေ။ဒီလူတွေဟာအစကတည်းကကယ်တင်ချင်းမရောက်ခဲ့တာဖြစ်နိုင်တယ်။ကယ်တင်ချင်းရောက်တော်ညာလဲတမာတရားအလင်းရောင်ကိုသူတို့မရခဲ့တဲ့အတွက်ကြောင့်ဒီလိုမျိုးအသက်တာပြိုလဲသွားတာပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့ဖော်ပြချင်တာပါလေ။ဘက်ဇေဒမြက်ကန်းဟာခရစ်တော်ရဲ့လှုပ်ဆောင်မှုအဖြစ်ပထမပိုင်းမှာမျက်စိမြင်တော်လဲအဲ့ဒီအမြင်ဒီဖျားသခင်မြင်စေခြင်းတဲ့ level ကိုမရောက်သေးဘူးဖြစ်ပါတယ်လူအပေါင်းတို့ဒီကယ်တင်ခြင်းသို့ရောက်၍ဆိုတဲ့အနေအထားဖြစ်ပါတယ်တမာတရားကိုသိစေခြင်းကမဟုတ်သေးဘူးအားကြောင့်အသင်းတော်တွေမှာယုံကြည်သူလူသစ်တွေပြောင်းလဲပြီးပါဝင်လာတယ်ဆိုရင်ကျွန်တော်တို့ကတမာတရားကိုဆက်လက်ပြီးတော့မှတုံသင်ပေးဖို့အမတန်မှအရေးကြီးပါတယ်ကယ်တင်ချင်းလောက်လေးပဲလူတစ်ယောက်ကိုတုံသင်ပြီးတော့ပြစ်ထားလိုက်မယ်ဆိုရင်သူ့ရဲ့ဝิญဉ်သည်သာရသက်ရသွားတဲ့အတွက်ကြောင့်အသက်ရတဲ့သူတစ်ယောက်ရဲ့သဘောတဘာဝအတိုင်းသူကစာငတ်မယ်သူအရန်ဝิญဉ်ပိုင်းဆံမှာမွတ်သိမ့်နေတဲ့အချိန်မှာသူစားလိုက်ရတဲ့ဝิญဉ်အစာတွေဟာတမာတရားအတိုင်းမဟုတ်ဘဲနဲ့တမာတရားနဲ့လွဲချော်တဲ့ဝิญဉ်အစာတွေကိုသူစားသုံးမိလိုက်မယ်ဆိုရင်သိချတဲ့နောက်ပိုင်းသူ့ကိုကျွန်တော်ပြန်တွေ့တဲ့အခါမှာကျွန်တော်ဘလို့နီးနဲ့မှဟာလာသူ့ရဲ့မှားယွင်းတဲ့တုံသင်မှုတွေကိုကျွန်တော်တို့ဆွဲချွတ်လို့မရလောက်အောင်ကိုမှားယွင်းတဲ့ဩဝါဒမှာခိုင်မာစွာအမြင့်တွေ့တဲ့တမာတရားပိုင်းဆိုင်ရာမှာလွဲချော်တဲ့ယုံကြည်သူတယောက်ဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေဒုတိယခေါင်းစဉ်ကိုကျွန်တော်နှီးကုန်းချုပ်မယ်ဆိုရင်မျက်စိမမြင်ဘူးလားမြင်ပါတယ်ဒါပေမဲ့ရှင်းရှင်းလင်းလင်းမမြင်ဘူးလူတွေလမ်းလျှောက်နေတာကိုတစ်ပင်ကဲ့သို့လှမ်းသွားတယ်ဆိုပြီးတော့မှထင်မှတ်မှားနေတာဖြစ်ပါတယ်ဒီနေ့တမန်ကျမ်းစာသင်ကြားခြင်းကိုကြည့်ရှုတဲ့ပိဋကတ်ထဲမှာကိုလူတို့သည်တစ်ပင်ကဲ့သို့လှမ်းသွားပါတယ်လို့ထင်နေတဲ့သူတွေမြင်နေတဲ့သူတွေဘယ်နှယောက်များရှိမလဲကျွန်တော်စိုးရိမ်ပါတယ်တခါခါယုံကြည်သူကသင်အုပ်ဆရာအာပေါက်အောင်သင်လဲအแทမဝင်ဘူးဗျတချို့ပြောတာကျွန်တော်ကြားဘူးတယ်ဘာပြောလဲကျွန်တော်တို့အသင်းတော်မှာเนาะတန်ရှင်သောဝိညာဉ်တော်ဟာပုဂ္ဂိုလ်တော်မြတ်ဖြစ်တယ်ဆိုတာကိုကျွန်တော်တို့နှစ်ပေါင်းများစွာချိန်ဖန်များစွာသွန်သင်ထားပါရဲ့နဲ့ယုံကြည်သူကကျွန်တော်တို့ဘာလာပြောတတ်လဲဆရာကြီးအဲ့ဒီဆရာသင်လိုက်မှပဲကျွန်တော်ဟာတန်ရှင်သောဝိညာဉ်တော်ဟာပုဂ္ဂိုလ်ဖြစ်မှန်သိတော့တယ်ဆရာကြီးဟာကျွန်တော်တို့တော့ပက်လက်လန်သွားတာပဲအမောဖောက်သွားတယ်အသင်းတော်မှာဩဝါဒနဲ့ပတ်သက်ပြီးအာပေါအောင်သင်ထားပြီးသားခက်တာသူ့နားထဲမဝင်နိုင်ဘူးဗျ။ तू ပြောတဲ့အချိန်မှာ तू မကြားဘူး။ तू ကြားချင်တဲ့အချိန်မှာတော့ तू ကြားသွားတယ်။အဲ့ခါမှာ तू ကဘာပြောလဲ။အယံကိုခွန်အားရသွားပြီ။အယံကိုအားရှိသွားပြီ။ဝိညာဉ်တော်ဆိုတာပုပ်ကိုဆိုတာကိုအခုမှပဲသိတယ်ဟာ။တစ်ဖက်ကနေကြည့်သင်ဥစ္စာတွေဘယ်လောက်တောင်အဆက်ကွဲမလဲစဉ်းစားကြည့်။နော်။ဒါကျွန်တော်ဒီနေ့ပြောချင်တာကအဲ့ဒါကတမာတရားမသိတဲ့
ရလတ်တွေပဲဖြစ်ပါတယ်ကျွန်တော်ပြောမယ်နော်တမာတရားသိတယ်ဆိုတာကျမ်းစာ knowledge ရှိတာမဟုတ်ဘူးကျမ်းစာအသိပညာရှိတာမဟုတ်ဘူးဂျာဖိလိပ္ပိဩဝါဒစာမှာဝမ်းမြောက်ခြင်းဘယ်နှကြိမ်ပါလဲဟေဘရဲဩဝါဒစာမှာတာ၍ဆိုတဲ့စကားလုံးအဲ့ဒါတွေကကျမ်းစာအသိပညာဟာတမာတရားသိတာမဟုတ်ဘူးနော်တချို့ကကျမ်းစာပဲသိတယ်နော်တမာတရားကိုမပိုင်းခြားနိုင်ဘူးအဲ့ဒါကိုကျွန်တော်ကွဲပြားညင်စေခြင်းတယ်ဗျာညင်စေခြင်းတယ်ဒါကြောင့်လူတယောက်ဟာဒီနေ့ပဲပြောင်းလဲဒီနေ့ပဲတမာတရားမသိနိုင်ပါဘူးကျွန်တော်ကိုယ်တိုင်ပင်လင်ခရိယန်အသက်တာကိုရှောက်လန်းလာတာနှစ်ပေါင်း33နှစ်လောက်ကြာသွားပြီဖြစ်တော်လဲတမာတရားအလုံးစုံကိုကျွန်တော်သိနိုင်စွမ်းမရှိသေးပါဘူးကျွန်တော်တမာတရားသိခြင်းဆိုတဲ့ process ဖြစ်စဉ်ထဲမှာကျွန်တော်ကျင်လည်သွားလာနေရဆဲပဲဖြစ်ပါတယ်သိချာတာတစ်ခုကတော့ဖခင်သခင်ရဲ့မဆမှုအဖြစ်ဝိညာဉ်ရေးရမှာ2020တုန်းကကျွန်တော်သိနိုင်စွမ်းမရှိသေးတဲ့အရာတွေကို2021မှာဖခင်သခင်ကသိခွင့်ပေးလာတဲ့အရာတွေမြောက်များစွာရှိတယ်။ယုံကြည်ပါတယ်2022ရောက်ရင်လေ2021တုန်းကမသိသေးတဲ့ဖခင်ရဲ့အလေးအလာအသစ်တွေကိုကျွန်တော်တို့ထပ်မံသိခွင့်ရအောင်မှာဖြစ်ပါတယ်။ဟာလေလုယာ။ကဲဒါဆိုရင်တတိယမြောက်နဲ့နောက်ဆုံးခေါင်းစဉ်ကိုသွားရအောင်။မြင်တော့မြင်တယ်ရှင်းလင်းစွာမမြင်ဘူး။ဘာတွေဆက်ဖြစ်လဲ။မာကု8 25 26ကိုကြည့်အောင်။မာကု8 25ပဲဖတ်ပေးပါနောက်တဖန်သူ၏မျက်စိပေါ်မှလက်တော်ကိုတင်၍ကြည့်မျှော်စေတော်မူလျှင်သူသည်ပဂတိအဖြစ်သို့ရောက်၍အလုံးစုံကိုရှင်းလင်းစွာမြင်လေ၏အပိုက်ငယ်24မှာတော့လူတို့သည်တစ်ပင်ကဲ့သို့လှမ်းသွားတယ်အခြေအနေမကောင်းသေးဘူးဒါပေမဲ့အပိုက်ငယ်25ရောက်တဲ့အခါမှာပဂတိခရစ်တော်ကသူ့ပေါ်မှာလက်တင်တာ哦သူ့မျက်စိပေါ်မှာလက်တင်တဲ့အခါမှာပဂတိအဖြစ်သို့ရောက်ပြီးအလုံးစုံတို့ကိုရှင်းလင်းစွာမြင်ရတယ်လို့ပြောပါတယ်ဟာလေလုယာဒီလူရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေအဆင့်တန်းဟာကဲတင်ချင်းအမြင်လောက်ပဲမြင်တဲ့အဆင့်အတန်းပုတ်တော်ပဲနဲ့တမာတရားကိုမြင်တဲ့ဝိညာဉ်ရေးရာအနေအထားကိုသူကတက်လှမ်းသွားတာဖြစ်ပါတယ်ဆိုလို့ချင်းတာလူကိုလူလို့ပဂတိအတိုင်းသူမြင်နိုင်စွမ်းရှိသွားပြီဖြစ်ပါတယ်ဟာလေလုယာပထမတော့ကတော့ဗေဇေဒလူကန်းသည်လူကိုတစ်ပင်ကဲ့သို့မြင်ပါတယ်ဒုတိယခရစ်တော်ရဲ့သူ့မျက်စိပေါ်မှာလက်တင်ခြင်းအဖြစ်ဗေဇေဒမျက်ကန်းသည်လူကိုလူကဲ့သို့မြင်နိုင်လာတာဖြစ်ပါတယ်ပြီးကျွန်တော်တို့ရဲ့ဝိညာဉ်ရေးရာကိုလည်းဒီနေ့ပြန်လဲဆန်းစစ်ရအောင်လူပေါင်းတို့ဒီကဲတင်ခြင်းတို့ရောက်ရဆိုတဲ့ဝိညာဉ်ရေးရာနေပယ်ထဲမှာကျွန်တော်တို့ရောက်ရှိလာပြီးပြီဖြစ်တော်ညာလဲတမာတရားကိုသိစေခြင်းကဆိုတဲ့ဝိညာဉ်ရေးရာခရီးစဉ်ကြီးကိုတန်ရှင်သောဝိညာဉ်တော်ရဲ့ဥဆောင်မှုနဲ့ကျွန်တော်တို့ဆက်လက်ပြီးတော့မှရှောင်လန်းဖို့လိုတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါကြောင့်လူကိုတစ်ပင်ကဲ့သို့မြင်သောအနေထားကနေလူကိုလူကဲ့သို့ပဂတိရှင်းလင်းစွာအလုံးစုံမြင်တဲ့အနေထားကိုကျွန်တော်တို့တက်လှမ်းဖို့ရန်ကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီကျမ်းစာထဲမှာကျွန်တော်အဖြစ်ဖြစ်၄ခုလောက်ကျွန်တော်ပြောမယ်ကျမ်းစာထဲမှာနော်ဖခင်သခင်မဆာမှုကြောင့်ဟာလားပထမအနေထားနဲ့ဒုတိယအနေထားမြင်ချင်းကိုပြောင်းသွားတဲ့သူတွေပေါ့စောစောကဗေဇေဒလူကန်းဟာလူကိုတစ်ပင်ကဲ့သို့မြင်တဲ့အနေထားကနေလူကိုလူလိုရှင်းလင်းစွာမြင်တဲ့အနေထားကိုကူးပြောင်းဖို့အတွက်သူ့ကိုမဆာခဲ့တဲ့ပုဂ္ဂိုလ်ဟာယေရှုခရစ်တော်ဖခင်ဖြစ်ပါတယ်ဟာလေလုယာဒါကျွန်တော်လည်းဒီနေ့မိတ်ဆွေနဲ့ကျွန်တော်တမာတရားအလင်းရောင်ကိုပြပြဝဝစုံစုံလင်းလင်းဖခင်သခင်မြင်စေခြင်းတဲ့အတိုင်းမြင်နိုင်တဲ့သူဖြစ်ဖို့အတွက်ဆိုရင်တန်ရှင်သောဝိညာဉ်တော်ရဲ့ဖေးမမှုတန်ရှင်သောဝိညာဉ်တော်ရဲ့အလင်းပေးမှုဟာအခရာကျတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲဟာဂရနဲ့ပတ်သက်ပြီးကျွန်တော်ကြည့်ရအောင်နော်ဟာဂရနဲ့ပတ်သက်ပြီးတော့မှကပောင်း21:15ဖတ်ပေးပါဘူး၌ရီကုံသောအခါသူငယ်ကိုခြုံဖုတ်အောက်၌ထား၍ဟုတ်ပြီကပောင်း21မှာဖခင်သခင်ရဲ့ဟာလာစာရာရဲ့စိတ်ဆန္ဒကိုအတိမတ်ပြုသလိုဖခင်သခင်ရဲ့အလိုတော်နဲ့အညီပေါ့အာဗြဟံသည်ဒီဇာတိပဂတိနဲ့ရထားတဲ့သားဖြစ်တဲ့ဣရှမေလနဲ့ဒီကျွန်မဖြစ်တဲ့ဟာဂရကိုသူ့ရဲ့အတိုင်းဝိုင်းထဲကနေနှင်ထုတ်ခဲ့ရတာဖြစ်ပါတယ်အာဗြဟံဘာလုပ်ပြီလဲသူတို့လန်ခီမှာတဲကန်တိုင်းရဲ့လန်ခီမှာတောက်သုံးဖို့ရန်အတွက်
တေဘူးထဲမှာရေထည့်ပြီးသူတို့သားမိမြောက်ကိုလွတ်လိုက်တာဖြစ်ပါတယ်အဲ့ချိန်မှာကျန်းစာရဲ့ဖော်ပြချက်အရဆိုရင်အရှင်မေလအသက်က16နှစ်လောက်ရှိနေပြီတွိုင်းရင်နဲ့စဉ်းစားကြည့်ပေါ့ဘူးထဲကရေဆိုတော့အကန့်အသတ်ရှိတယ်လေဘူးထဲကရေဆိုတော့1လီတာဆိုလဲ1လီတာ5လီတာဆိုလဲ5လီတာတောက်ရင်နဲ့သူကထပ်တိုးလာတာမှမရှိတာရော့နောက်ဆုံးရေကုန်သွားတယ်ကဏ္ဍရကြီးထဲမှာရေကုန်တယ်ဆိုတော့သေဖို့ပဲအဲ့နဲ့ဟာကရလည်းစိတ်ပြက်လက်ပြက်နဲ့နော်သူ့သားသေတော့မှာပဲဆိုပြီးတော့မှသားလေးသေတာကိုမမြင်ပြရစီဆိုတဲ့အနေအထားနဲ့ဝမ်းနဲ့ပက်လက်ဖြစ်နေတဲ့အချိန်ဖြစ်တယ်အဲ့ခါမှာဘုရားသခင်ဘာလုပ်လဲကပောင်း21အပိုက်ငယ်19ထိုအခါဖျားသခင်သည်ဟာဂရ၏မျက်စိကိုဖွင့်တော်မူသည်ဖြင့်သူသည်ရေတွင်းကိုမြင်လေသောသွား၍ဘူးကိုရေဖြည့်ပြီးလျှင်လူလင်အားရေကိုတိုက်လေ ယေရှုတင်တယ်ကျွန်တော်ပြောမယ်နော်ဒီဒုတိယပထမတုန်းကဟာဂရဘာမြင်လဲအာဗြံထည့်ပေးလိုက်တဲ့ရေဘူးထဲမှာရေကုန်သွားတာကိုသူမြင်တယ်ရေဘူးထဲမှာရေကုန်တာသူမြင်တယ်သူဘာမမြင်ဘူးလဲသူပတ်ဝန်းကျင်မှာရေတွင်းရှိတယ်ဆိုတာသူမမြင်ဘူးတကယ်တော့အဲ့အရက်ဒေသကကျွန်တော်တို့ဒီကပောက်ကျန်ခန်းကြီး16အပိုက်ငယ်9တစ်ချက်လောက်ကြည့်ရအောင်နော်ကပောက်16အပိုက်ငယ်9ဒီသူကိုဝင်ဆောင်ဘဝတုန်းကလည်းအဲ့ဒေသဘက်ကိုသူတစ်ချိန်ရောက်ခဲ့ပြီးသားဖြစ်ပါတယ်ထာဝရဘုရား၏ကောင်းကင်တမန်သည်ရှုရမြို့သို့ရောက်သောရှုရမြို့သို့သွားရာတောလမ်း၌ရှိသောစမ်းရည်တွင်နားမှဟာဂရကိုတွေ့လျှင်အမှန်နော်ကိုဝင်ဆောင်ဘဝမှာတုန်းကစာရာဖြစ်လာမဲ့စာရဲနှင်ထုတ်လို့သူတစ်ချိန်ထွက်ပြေးဘူးတယ်အခုအစ္စရေးနိုင်ငံမြေပုံနဲ့ဆိုရင်တော့အစ္စရေးနိုင်ငံရဲ့တောင်ပိုင်းပေါ်အေဂုတ်တုနယ်စပ်ဘက်ကိုသူပြေးဘူးတယ်အဲ့ဒီအရက်ဒေသမှာစမ်းရည်တွင်းတွေရှိတဲ့နေရာဒေသဖြစ်တယ်တကယ်တော့ကျွန်တော်ဖော်ပြချင်တာကဟာဂရမျက်စိကန်းနေတာမဟုတ်ဘူးဟာဂရမျက်စိမြင်တယ်တေဘူးထဲမှာရေမရှိတော့တာ तू မြင်တယ်သူ့သားကိုလည်း तू ဟလာသူ့မျက်စိရှေ့မှာတေသွားမှာကိုလည်း तू စိုးရိမ်တာကိုကြည့်ချင်းရပြီ तू သူ့သားရေငတ်ပြီးတော့မှဟလာခံစားနေရတဲ့အနေအထားကိုလည်း तू မြင်တယ် तू မမြင်တာကရေအရှံပဲရှိတဲ့သူ့နားမှာရှိတဲ့ရေတွင်းကို तू မမြင်တာရေတွင်းကိုဘုရားသခင်ကဖျောက်ထားတာမဟုတ်ဘူးเนาะရေတွင်းကငကိုတွေကရှိပြီးသားဒါပေမဲ့ဟာဂရရဲ့စိုးရိမ်စိတ်ဟာဂရရဲ့ပူပန်စိတ်ဟာဂရရဲ့သားပေါ်မှာထားတဲ့ပြင်းပြတဲ့ဟာလာစိတ်ဆန္ဒတွေကဇောတွေကတတိမမူဂူမမြင်ဆိုတဲ့လို့သူ့ရဲ့အမြင်တွေကိုကန်းစေတာဖြစ်ပါတယ်ဖယားသခင်ကမရှိတဲ့ဟာကြီးကိုမြင်ခိုင်းတာမို့နော်ရှိတဲ့အရာကိုမမြင်နိုင်လွန်းအားကြီးတဲ့အတွက်ကြောင့်ဖယားကဟာဂရရဲ့မျက်စိကိုဖွင့်ပေးတာကျွန်တော်ဒီနေ့ပြောချင်တာပါလေတမန်ကျမ်းစာထဲမှာဖယားသခင်ထည့်သွင်းဖော်ပြထားတဲ့တမန်တရားကဟာဂရဘေးနားမှာရှိတဲ့ရေတွင်းတွေလိုပဲအစုံလင်မှာ66ကျမ်းထဲမှာဒါပေမဲ့တစ်ခါကြရင်ကျွန်တော်တို့ကကျမ်းစာကိုဇာတိပဂတိနဲ့ဖတ်တယ်ဘယ်လိုဖတ်လဲသူများကိုတရားဟောခြင်းနဲ့စိတ်နဲ့ပဲကျမ်းစာဖတ်တယ်သူများကိုကျမ်းစာသင်ပေးခြင်းနဲ့စိတ်နဲ့ပဲကျမ်းစာဖတ်တယ်တစ်ခါကြလို့ရှိရင်တစုံတစ်ယောက်ကိုနှုတ်ကပတ်တော်ကိုအသုံးချပြီးတော့မှထိုးနှက်ဖို့ကျွန်တော်တို့ကကျမ်းစာဖတ်တဲ့အတွက်ကြောင့်ကျမ်းစာထဲမှာရှိတဲ့နက်နဲတဲ့တမာတရားတွေကိုကျွန်တော်တို့ကဇာတိနဲ့ကျမ်းစာဖတ်တဲ့အတွက်ကြောင့်ကျွန်တော်တို့ကမမြင်တာဖြစ်တယ်ဒေါသစိတ်နဲ့သူများကိုဟလာထုမယ်ထောင်းမယ်ချိုးမယ်ဖဲ့မယ်ဆိုတဲ့စိတ်တက်ကြီးနဲ့ကျမ်းစာဖတ်တဲ့အခါမှာကျမ်းစာထဲမှာရှိတဲ့ရေတွင်းဒီဟူသောတမာတရားတွေကိုကျွန်တော်မမြင်နိုင်ဘူးဗျမမြင်နိုင်ဘူးကျွန်တော်တို့ကမျက်စိရှိပေမဲ့ဝิญဉ်ရေးရမှာဝิญဉ်တော်ကျွန်တော်တို့ကအလင်းပေးလို့မရဘူးဝิญဉ်တော်အလင်းပေးလို့မရအောင်လဲကျွန်တော်တို့ကိုယ်တိုင်ရဲ့ဇာတိဘက်မှာစိတ်အားကြီးတဲ့အရာကပဲကျွန်တော်တို့ကိုဖျက်ဆီးနေတာဖြစ်တတ်တယ်တခါကျရင်ဝတ္တရားအရာဟလာမိဘကအတင်းကျမ်းစာဖတ်ခိုင်းလို့ကျမ်းစာဖတ်တယ်ကျမ်းစာဖတ်ရမယ်ဆိုတာသိလို့ကျမ်းစာဖတ်တယ်ဒါပေမဲ့ခေါင်းနဲ့တစ်လုံးမှမဝင်ဘူးဖတ်တာဖတ်တယ်ဘာမှမမြင်ဘူးဖတ်လို့တော့ပြီးသွားတာပဲဘာတုံသင်ချက်မှမရဘူးတချို့ကြတော့တဏှာသွားစရာရှိတယ်ဒါပေမဲ့ခရိယန်တယောက်ဟာကျမ်းစာဖတ်ရမယ်ဆိုတော့ဟာလာဘယ်လိုခေါ်မလဲယုံကြည်မှုလည်းရှိတဲ့အခါမှာမသွားခင်မှာကျမ်းစာကိုမပြီးအောင်တော့ဖတ်လိုက်တယ် run through ဖတ်တာဘာမှမမြင်ဘူးအဲ့လိုမျိုးနဲ့တမန်ကျမ်းစာထဲမှာဘုရားသခင်ထားရှိထားတဲ့တမန်တရားရေတွင်းတွေကို
ဟာကရလိုပဲကျွန်တော်တို့လည်းမမြင်ဘဲနဲ့ပူပန်မှုတွေစိုးရိမ်မှုတွေဟာလာအလုတ်များမှုတွေနဲ့ကြော်ဖြတ်ခဲ့တဲ့နေ့ရက်ကာလတွေဘလောက်တောင်များပြီလဲဒီနေ့ကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်တကယ်တော့ဟာကရနောက်ပိုင်းမှာဘူးထဲမှာရေထည့်ပြီးသူ့သားကိုတိုက်လိုက်တဲ့ရေတွင်းထဲကရေဟာကောင်းငင်ကနေဝုန်းကနေပြုတ်ကျလာတဲ့ဟာမဟုတ်ဘူးကောင်းငင်တမန်ကဟတ်ချရောင်းဆိုပြီးတော့မှမျက်လဲပြတဲ့ကဲ့သို့ဖန်ဆင်းလိုက်တဲ့အရာလည်းမဟုတ်ပါဘူးဖန်တီးလိုက်တဲ့အရာမဟုတ်ဘူးငကိုတွေကရှိပြီးသားဒါပေမဲ့သူ့ရဲ့ပူပင်သောကရေတွင်းကြီးတွင်းလုံးကိုတော့မမြင်နိုင်လောက်အောင်သူ့ရဲ့အမြင်အာရုံကိုကွဲစေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်ပါတယ်မိတ်ဆွေရဲ့ဒီဇာတိမျက်စိနဲ့တော့တမာတရားကိုမိတ်ဆွေမြင်နိုင်စွမ်းမရှိဘူးမိတ်ဆွေရဲ့အတွင်းလူမှာရှိတဲ့ဝိညာဉ်မျက်စိဒီဟုဆိုမိတ်ဆွေရဲ့ဉာဏ်မျက်စိကိုတန်ရှင်သောဝိညာဉ်တော်ကအလင်းပေးဖို့လိုအပ်ပါတယ်ဒီကျွန်တော်တို့ကမိမွေးဖမွေးပါလာတဲ့ဇာတိမျက်စိနှလုံးနဲ့ပဲကျမ်းစာကိုပြုပြဲပြီးဖတ်နေတယ်ဒါကကျမ်းစာကိုဒုတိယကြိမ်မွေးဖွားထားတဲ့တနည်းအားဖြင့်ကျွန်တော်တို့ရဲ့အတွင်းလူနဲ့တမန်ကျမ်းစာကိုကျွန်တော်တို့ဖတ်တတ်ဖို့လိုပါတယ်အတွင်းမျက်စိနဲ့ဉာဏ်မျက်စိနဲ့ကျမ်းစာကိုဖတ်တတ်ဖို့လိုတယ်ဉာဏ်မျက်စိနဲ့ကျမ်းစာဖတ်မှသာလေကျွန်တော်တို့တမန်ကျမ်းစာကိုနားလည်သဘောပေါက်နိုင်မယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကျမ်းစာလေးတစ်ချက်ကျွန်တော်ကြည့်အောင်စာလံ119ပိုင်းငယ်18စာလံ11:18တရားတော်၌အံ့ဖွယ်သောအရာတို့ကိုမြင်နိုင်ပါမည်အကြောင်းအကျွန်ုပ်၏မျက်စိတို့ကိုဖွင့်တော်မူပါဟုတ်လားစာလံဆရာလည်းပါဆုတောင်းလေတရားတော်ထဲမှာနည်းနည်းသောအရာအံ့ဖွယ်သောအရာတွေကိုမြင်နိုင်မိအကြောင်းကျွန်တော်မျက်စိကိုဖွင့်ပါဒါဆိုသိချတဲ့တမန်ကျမ်းစာထဲမှာအံ့ဖွယ်သောအရာတွေအများကြီးရှိတယ်အဲ့ဒီအံ့ဖွယ်သောအရာတွေကိုမြင်နိုင်ဖို့အတွက်ဝိညာဉ်တော်ဖခင်ကမိတ်ဆွေရဲ့မျက်စိကျွန်တော်မျက်စိကိုဖွင့်မှသာလျှင်မြင်နိုင်မယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်စောစောတုန်းကဘက်ဇဲဒလူကန်ဒုတိယတစ်ကြိမ်သူ့မျက်စိပေါ်မှာခရစ်တော်လက်တင်မှပဲသူမြင်တယ်နော်ဒါကျွန်တော်တို့လည်းဝိညာဉ်တော်ကနေ့စဉ်ကျွန်တော်တို့ရဲ့ဟာလာဝိညာဉ်မျက်စိတွေမြင်နိုင်ဖို့အတွက်တန်ရှင်သောဝိညာဉ်တော်ရဲ့ကိုညီမဆာမှုလိုအပ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲကျွန်တော်ကျမ်းစာထပ်ပေးခြင်းတယ်ဖိလိပ္ပိဩဝါဒစာအခန်းကြီး1ဖိလိပ္ပိဩဝါဒစာအခန်းကြီး1ကျွန်တော်ဗမာကြည့်မလဲဆိုရင်ခဏနော်အပိုင်ငယ်6ကနေဖိလိပ္ပိ1 6ကနေ17ဖိလိပ္ပိ1 6ကနေ17ငါသည်အဘယ်သို့ဆုတောင်းသနည်းဟုမူကားသင်တို့သည်ခြားနာသောအရာတို့ကိုပိုင်းခြားစေခြင်းငှာဉာဏ်ပညာအမျိုးမျိုးရှိလျက်မေတ္တာပါရမီတိုးပွား၍ပြည့်စုံမည်အကြောင်းကို၎င်းယေရှုခရစ်အားဖြင့်ဖျားသခင်၏ဘုန်းအသရေတော်ကိုထင်ရှားစေတတ်သောဖြောင့်မတ်ခြင်းအကျင့်နှင့်သင်တို့သည်ပြည့်စုံ၍ခရစ်တော်၏နေ့ရက်တိုင်အောင်စိတ်ကြည်ဖြူလျက်တိမ်လဲခြင်းအမှုနှင့်ကင်းလွတ်လျက်ရှိမည်အကြောင်းကို၎င်းငါဆုတောင်းပတနာပြု၏အပိုင်ငယ်6မှာဆိုရင်ဗာတွေ့ရလေသင်တို့သည်ခြားနာသောအရာတို့ကိုပိုင်းခြားစေခြင်းကဉာဏ်ပညာအမျိုးမျိုးရှိလက်တမန်ကျမ်းစာကိုပိုင်းခြားနားလည်ဖို့ရန်အတွက်ဖိလိပ္ပိမြို့မှာရှိတဲ့ယုံကြည်သူတွေအတွက်ရှင်ပေါလုဆုတောင်းပေးတယ်အလားတူပဲအေဖက်မြို့၌ရှိတဲ့အသင်းတော်အတွက်သူဆုတောင်းပေးတာကျွန်တော်အေဖက်ဩဝါဒစာခန်းကြီး1ကိုကြည့်အောင်အေဖက်ဩဝါဒစာခန်းကြီး1အပိုင်ငယ်ကျွန်တော်ဘယ်လောက်ကြည့်16ကနေ19အထူးသဖြင့်19မှာပါတယ်အဲ့ဒါကဲ19ကနေ19ထိဖတ်ပေးပါဆုတောင်းသောအချက်ဟုမူကားငါတို့သခင်ယေရှုခရစ်၏ဖျားသခင်ဖြစ်တော်မူသောဘုန်းကြီးသောအဖခမဲတော်သည်ကိုရောမြတ်ကိုသိခြင်းအလို့ငါပညာကို၎င်းထူးထွင်းသောဉာဏ်ကို၎င်းသင်တို့အားပေးပါမည်အကြောင်းခေါ်တော်မူသောကြောင့်မျှော်လင့်ရသောအရာကအဘယ်အရာဖြစ်သည်ကို၎င်းတန်ရှင်းသောသူတို့သည်ခံရသောအမွေတော်၏ဘုန်းစည်းစိမ်ကအဘယ်မျှလောက်ကြီးသည်ကို၎င်းယုံကြည်သောငါတို့၌ပြတော်မူသောအလွန်ကြီးလှစွာသောတကိုးတော်ကအဘယ်လောက်ကြီးသည်ကို၎င်းသင်တို့သိစေခြင်းငါသင်တို့၏ဉာဏ်မျက်စိကိုလင်းစေပါမည်အကြောင်းဆုတောင်းပတနာပြု၏ဒါကြောင့်ချက်တော်မိတ်ဆွေတမန်ကျမ်းစာထဲမှာရှိတဲ့အံ့ဖွယ်သောအရာတွေကိုမြင်နိုင်ဖို့အတွက်ကိုယ်တိုင်ကျမ်းစာဖတ်တဲ့အခါမှာကိုယ်တိုင်လဲဆုတောင်းဖို့လိုသလိုအခြားခြားသောအသင်းတော်ထဲမှာရှိတဲ့အင်္ဂါချင်းတွေကျမ်းစာဖတ်တဲ့အခါမှာမြင်နိုင်ဖို့ရန်အတွက်လဲကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆုတောင်းပေးဖို့လိုပါတယ်။ကျွန်တော်ကျမ်းစာသင်မယ်ဗျာ။ကျွန်တော်သင်မဲ့အရာကိုကျွန်တော်ကတန်ရှင်သောဝိညာဉ်တော်ရဲ့အလင်းပေးမှုအဖြစ်
Gaga Nana, General yet Winnie Messima, Mintado Nyale. General Nindo Yago, General, Winga Chingani the Saint, Yongi Durego, General Chapiare Akama, Lessingan Wingare Akama. General Winnie Ninkine Yago, but yet then Nimboyan and Draka, General Sutambo Lure. General Nindo Yago, General Timpiarai, General Nin the Low, but yet then Nimelu. The Yeti thought Piolu Meow. Tapiolu Meow. General Kanakana let the Cambuare. Tangoya goes at it. The ring on the chin, the Noga, Timu Pulo de Dama, Amudo some pit the national Sene. Kula Vine Labo. Peter Bedwale. General Yigo Sia Kui Pare. Being Sia Yoshu A. P. General. Ama. Shangon Tatana Nega, Sayatia Usam, General. Chimby down by Mashi, the Campaleco to Abare. Hey, Donga. Don't let the Nama, General Go. I could have Bono wins out Wabi. See a Musa look for it. No, the Julian is up Emma. But the Samu ne Sange type Bidoma. Bono wins out or a general ye. Don't let the Nama think I see a lepic bude, say a po. I see a general sa only la yaune. I saw Gakutile. Don't the Gola, Mashide, CSC Saima, Kutile Shibare. Arabasoye. Nalong dama. Mood with an so de. Argentina Nanga. Then also the Bapia, Hallo Otis ye. Saogo. Jizo Konga Bata Piantare, Sao Pipare. The no pate. Echimajanoa. La Pina Yichin Ya H. Majanoa Sena, Antare. Sena on John Datia, just a Yama Sao, General Gong Patavia. Yamalu Yitara, really, Bata Piantara. The Mechanom Yamalu Yitare. Jizo Kong Bata Piantare, and along the man would you and Sao General Pate. That way, D. Sadi, Winnie and a patate ya pity at General D. Sa Yita Patate. Anitama Shidole, Winnie ya Yarigo, General Blue Papa, General Namale. Sao do Pidware, Samena Yajola, Nayajola. The way, Sayesia Babio Chin, General Bama Namale. Natao Nasati, Natao Dick. Yaulare a kama. Nijina Nune Malamakama, she did, Mayan Sude. You are label. General Denomapa when the Mare on Luye, Zadi Chetri, you are. Ayuama, don't not thin then. Pochabu Pilla. The Nijinama, she did. Kitchen Tatanane, Tatanane, doing Musia Senwala, Usamune, Edwa Mayama, then Osia Maka, Sama Lunue. No, I don't let the Nandari Tema, see a lot of way. No, see a trebal do. Now, General, see a suan with the Siama Estaro, Akushi de Siama Abrido, see a Nolato, see a Tangido. No, see a sign to see a tea online do. You go to Yaji when you marry. So, General, let the lala. I'm a 20 bidoma, Tamachansa, then people pit. I'm a General Tanjima, the Jantan look there, Tanjin and Pidane, General Mandaligo Sene, and one. General the being a June, General Zinidega, Mandali Youngnide, General Zinidella within Takato people, Youngnide check. Mandali Margino, Kaita Town Nabido, Jatane, General Mijina Tete. Hma, General a thing choka, General Bataya think kindly to ye. The bedo. The bedo thing will pit a kama. General when ye are gowns on General Miji, the CIA, the bedo thing Mesuro. Besa O Lilan, Gaumale. Ane. Jizo Kong Bata Piantare, the Vero, I know a tin and nipple, who don't know by tin and nickel, the old Pountrella, Sao sheet. I the Vero didn't ye? Nalonda man would you than Sao go Papa, so we generally when ye are gone somewhere, General Champi come a general pate. Town Goya goes at Titonga. General Balaube Papa. Namale gate Saoha. Says Zuni the Kuchabi, General Pian Pate a kama. Ha. Lagani General Machana Mubia, a yango Yava Shire. Ekama, Saisia Api, National Window, Popiachin at the Martiari, General Tapopala. Oh, Dao Piochinawala, or Dao Piobala, a 10 less on PC Sisura, Damubala. So General Golopaware. That's not in the Winnie a Linsura, Payama Bay, Mayabuno. Kabalau Besa Pata. That's no Winnie a guns on the Piobare. I don't know Bamasa, Bama, Batazagane,
ခရိယန်စာပေတွေကိုဘာသာပြန်မှုအားနည်းတဲ့အချိန်မှာဒီ normal Christian life လို့ပြောတဲ့အခုတော့ကျွန်တော်တို့တအုပ်1500လောက်နဲ့ပေါ်လော်ရနိုင်တဲ့ဒီနှလုံးပါလဲစံချိန်မီခရိယန်အသက်တာစာအုပ်ပေါ့အဲ့စာအုပ်ကမြန်မာနိုင်ငံကိုအင်္ဂလိပ်လိုပဲရောက်လာတော့ဒီ1980ကျော်အနေထားမှာရှိတဲ့မြန်မာနိုင်ငံကဓမ္မဝန်ဆောင်တွေကအဲ့စာအုပ်ကိုဝယ်ပြီးတော့မှဖတ်ကြတယ်ကျွန်တော်တို့ဝิญဉ်ရခေါင်းဆောင်လည်းပါတယ်အခုလဲကျွန်တော်တို့သတင်းကောင်းနှစ်ချင်းသင်းတော်က3လသင်တန်းကျွန်တော်တို့ဗာလဲ Christian Foundation ဆိုပြီးတော့မှဘာသာရပ်တစ်ခုရှိတာအမှစံချိန်မီခရိယန်သက်တာပါတယ်ပြီးတော့ချင်းကျွန်တော်တို့ဘာပါသေးလဲဆိုပန်းနိုင်ထားခြင်းတို့နောက် leader and integrity လို့ခေါ်တဲ့ခေါင်းဆောင်နဲ့တမာတိဆိုတဲ့ဘာသာရပ်တွေကျွန်တော်တို့ဝิญဉ်ရခေါင်းဆောင်က3လသင်တန်းတိုင်းမှာကျမ်းစာကျောင်းပထမနှစ်တွေနဲ့3လသင်တန်းသားတွေကိုအဲ့ဒါသင်ပေးနေတယ်ဆိုတော့ကျွန်တော်ဝิญဉ်ရခေါင်းဆောင်ဘာပြောဘူးလဲဒီစာအုပ်ကိုသူနဲ့အတူတူဖတ်ခဲ့တဲ့သူတွေမြောက်များစွာရှိတယ်ဒါပေမဲ့ဒီစာအုပ်ကိုနားလေသဘောပေါက်မှုမှာတော့တယောက်တစ်ယောက်မတူသလိုနားလေသဘောပေါက်တဲ့အရာကိုသူများနားလေသဘောပေါက်အောင်ပြန်ပြောနိုင်တဲ့နေရာမှာလဲတယောက်နဲ့တယောက်မတူတော့ဘူးဆိုတာတော့တွေ့ရတယ်ကျွန်တော်ဝิญဉ်ရခေါင်းဆောင်ဆိုရင်စံချိန်မီခရိယန်အသက်တာအသွေးတော်တို့ကတိုင်တို့သင်တဲ့နေရာမှာကျွန်တော်ကိုယ်တိုင်ပင်လင်သူ့လိုကျွန်တော်တို့မပြောတတ်ဘူးသူသင်တဲ့သင်တန်းကိုကျွန်တော်တို့ဣတိမလွဲမှတ်စုလိုက်ပြီးတော့မှနားထောင်အတန်မဲ့ဖန်တာပြန်ပြောရင်ကတွင်းမတွေ့နိုင်ဘူးဗျသူ့လိုကတွင်းမတွေ့နိုင်ဆိုတော့ကျွန်တော်ပြောချင်တာပါလေဒါဝิญဉ်ပိုင်းဆိုင်ရာအသက်အရွယ်ဝิญဉ်ရရင့်ကျက်မှုနဲ့မြောက်များစွာဆက်တယ်ဆိုတာကျွန်တော်ဖော်ပြပေးချင်တာဖြစ်တယ်ဒါကြောင့်ဒါကိုကျွန်တော်ပြန်ပြောမယ်ဆိုရင်ရှင်ပေါလုကအေဖက်မြို့၌ရှိတဲ့ယုံကြည်သူတွေပဲဖြစ်ဖိလိပ္ပိမြို့မှာရှိတဲ့ယုံကြည်သူတွေပဲဖြစ်ဝิญဉ်ပိုင်းဆိုင်ရာမှာဉာဏ်မျက်စိအလင်းအောင်ရဖို့အတွက်သူဆုတောင်းပေးတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လည်းခန္ဓာမျက်စိဘလောက်ပဲမြင်ဝိညာဉ်မျက်စိဆိုတာဝိညာဉ်တော်ရဲ့အလင်းပေးမှုပါမှသာမြင်နိုင်တယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်နော်အသက်ကြီးတာနဲ့လည်းမဆိုင်ဘူးအမှုတော်မြတ်ထဲမှာပါလာတာဘယ်နှစ်ကြာပြီလဲဆိုတာနဲ့လည်းမဆိုင်ဘူးအဲ့ဒါကမိတ်ဆွေရဲ့စာငတ်မှုရဲ့တရှင်သောဝိညာဉ်တော်ရဲ့မိတ်ဆွေကိုဥဆောင်ပြီးတော့မှအလင်းပေးတဲ့အရာတွေဒါတွေနဲ့မြောက်စွာသက်ဆိုင်ပါတယ်တကယ်တော့ရေတွင်းဟာငကိုတွေကဟာကရနားမှာဘေးနားမှာရှိပါတယ်ဒါပေမဲ့သူ့ရဲ့ပူပင်သောကတွေကရှိသောအရာကိုမမြင်နိုင်လောက်အောင်သူ့ရဲ့မျက်စိကိုကွယ်စေတာဖြစ်ပါတယ်ဒီကျမ်းစာထဲမှာဝိညာဉ်ပိုင်းဆိုင်ရာရေတွင်းတွေအများကြီးပါပဲဘုရားကထည့်ထားပေးတယ်ဒီကျွန်တော်ဘာလို့မမြင်နိုင်လဲနှုတ်ကပတ်တော်ကိုကျွန်တော်တို့အချိန်များများမပေးတာတွေကျွန်တော်တို့ရည်ရွယ်ချက်မှန်မှန်ပဲနဲ့ကျမ်းစာဖတ်တာတွေဒီအရာတွေကမတိသူကြော်သွားတိသူဖော်စားဆိုတဲ့ကဲ့သို့ရှိသောအရာကိုမြင်နိုင်စွမ်းမရှိအောင်ကျွန်တော်တို့အသက်တာဝိညာဉ်ပိုင်းဆိုင်ရာအမြင်အာယုံတွေချို့တဲ့တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ကျမ်းစာဖတ်တဲ့အခါမှာစာလံဆရာလိုပဲကျွန်တော်တို့ဆုတောင်းကြရအောင်တရားတော်ထဲမှာနည်းနည်းသောအရာအံ့ဖွယ်သောအရာတွေကိုမြင်နိုင်ပါမိအကြောင်းကျွန်တော်ကျမရဲ့မျက်စိကိုဖွင့်ပါဆိုပြီးကျွန်တော်ဆုတောင်းခြင်းအပြင်နှုတ်ကပတ်တော်ဖတ်ဖို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲ400အခန်းကြီး6မှာကျွန်တော်ကြည့်တဲ့အခါမှာလဲဘာတွေ့ရလဲဒေါသန်မြို့မှာရှိနေတဲ့ prophet အေလိရှဲကိုရှုရိစစ်တပ်ကလာဝိုင်းတယ်နော်ရှုရိစစ်တပ်ကလာဝိုင်းတယ် prophet အေလိရှဲကိုလာဝိုင်းတဲ့ရှုရိစစ်တပ်ကိုကောင်းကင်ဘိုးချေဘုရားသခင်ရဲ့ကောင်းကင်တပ်တော်ဖြစ်တဲ့မင်းမြင့်နေမိရထားတွေကလည်းပြန်ဝိုင်းထားတဲ့ကောင်းကင်တမန်တပ်ကဘုရားလူဖြစ်တဲ့ဝိညာဉ်လူဖြစ်တဲ့အေလိရှဲကဘုရားရဲ့ဖွင့်ပြမှုနဲ့ဒါတွေအားလုံးမြင်ပြီးသားဒါကြောင့်အေလိရှဲသည်ရန်သူကိုပဲမမြင်ဘဲနဲ့ရှုရိဘိုးချေကိုမမြင်ဘဲနဲ့ရှုရိဘိုးချေကိုပြန်ဝိုင်းထားတဲ့ကောင်းကင်ဘိုးချေကိုမြင်တဲ့အတွက်ကြောင့်အေလိရှဲကအေးရအေးချောင်းငြိမ်သက်ခြင်းအပြည့်ဒါပေမဲ့သူ့တပည့်ကမမြင်တဲ့အခါမှာပြာခတ်တယ်ဗျပြာခတ်တယ်အားကြောင့်အေလိရှဲကဘာလို့လဲတပည့်ဖြစ်သူကျွန်တော်မြင်တာတော့ဂေယာစီဖြစ်နိုင်တယ်တပည့်ဖြစ်သူအတွက်ဆုတောင်းပေးမှပဲတပည့်ဖြစ်သူရဲ့မျက်စိကိုဘုရားကဖွင့်မှပဲတပည့်ဖြစ်သူကရှုရိဘိုးချေရဲ့အပြင်ဘက်မှာရှုရိဘိုးချေတွေကိုပြန်ဝိုင်းထားတဲ့ကောင်းကင်ဘိုးချေတက်တော်ကိုမြင်မှပဲတပည့်ဖြစ်တဲ့ပုဂ္ဂိုလ်မှလည်းငြိမ်သက်ခြင်းခံစားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါဆိုလိုချင်တာကကောင်းကင်တမန်တွေရှိတာကိုသိချတဲ့ဒေါသန်မြို့မှာရှိတဲ့အယက်သူအယက်သားတွေမမြင်ပါဘူးဖျားလူမြင်တယ်ဒါကျွန်တော်မြင်တယ်အေလိရှဲရဲ့ဝิญဉ်ရနဲ့အများကြီးဆိုင်ပါတယ်အေလိရှဲတပည့်မြင်တာကအေလိရှဲဆုတောင်းပေးခဲ့တဲ့အတွက်ဆုတောင်းကူတဲ့အတွက်ကြောင့်သူ့တပည့်ကိုငြိမ်သက်ခြင်းခံစားစီခြင်းနဲ့ဝิญဉ်ရခေါင်းဆောင်တယောက်ရဲ့စန္ဒကိုဘုရားကလိုက်ရောပြီးသူ့တပည့်ကိုလည်းမြင်တွေ့စေတာဖြစ်ပါတယ်ကျွန်တော်ယုံကြည်တာတော့ဒေါသန်မြို့မှာရှိတဲ့အခြားသောပြည်သူလူထုတွေကတော့ဒီမြင်ကွင်းကိုတော့သူတို့မြင်လိမ့်မယ်လို့တော့မထင်ဘူးဒါကြောင့်ကျွန်တော်ပြောချင်တာက
မြင်ချင်းမမြင်ချင်းဆိုတာဖွင့်ပြတဲ့ဘုရားသခင်နဲ့ပဲသက်ဆိုင်နေဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်နောက်ထပ်အဖြစ်တစ်ခုအဲ့ဒါကတော့ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး24အပိုက်ငယ်16မှာပဲဖြစ်ဖြစ်အပိုက်ငယ်30မှာပဲဖြစ်ဖြစ်ယေရုရှလင်မြို့ကနေအေမောက်ရွာကိုသွားတဲ့တပည့်တော်2ဦးတချို့ကလည်းကလောဒီနဲ့သူ့ရဲ့ဇနီးသည်ဆိုပြီးတော့မှတချို့ဓမ္မပညာရှင်တွေကလည်းအတိတ်ပဲဖွင့်တာဖြစ်ပါတယ်ဇနီးမောင်နှံ2ယောက်ပေါ့သွားတဲ့အခါမှာအဲ့ဒီခီးစဉ်မှာအဲ့ဒီအချိန်မှာအရှင်ရှုကကားတိုင်းမှာအသေးလဲတေခံပြီးသွားပြီးမြုပ်နှံလဲခံပြီးသွားပြီးအရှင်ရှုထလဲထမြောက်နေပြီးဒါပေမဲ့ခရစ်တော်ထမြောက်တာကိုသူတို့ကဘယ်လိုခေါ်မလဲတည်တည်ချာချာဂကနနမသိတဲ့အခါမှာသူတို့မျက်နှာညှိုးနှမ်းမှုနဲ့သူတို့ခီးစဉ်ပြုနေရတဲ့အချိန်ဖြစ်ပါတယ်အဲ့အချိန်မှာကျမ်းစာကပြောလဲလုကာ24ပိုက်ငယ်16ဖတ်ကြည့်ရအောင်ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး24အပိုက်ငယ်16ထိုသူတို့သည်မျက်စိချုပ်လျက်ရှိ၍ကိုရောဖြစ်သည်ကိုမသိကြရပြီတပည့်တော်2ဦးယေရုရှလင်မြို့ကနေအေမောက်ရွာကိုသွားတဲ့အခါမှာအဲ့ဒီခရီးစဉ်မှာသူတို့ဘေးနားမှာခရီးသွားဧည့်သည်တယောက်အနေနဲ့တေခြင်းကပူပူနွေ့နွေ့ရှင်ပြန်ထမြောက်ထားတဲ့ခရစ်တော်ဖခင်ကိုယ်တိုင်ပါတယ်ဗျာဒါပေမဲ့သူတို့မျက်စိချုပ်နေတယ်လို့ပြောပါတယ်ခရစ်တော်မြင်တယ်ဒါပေမဲ့ခရစ်တော်မှသူတို့မသိဘူးသူတို့မျက်စိချုပ်နေတယ်မျက်စိကန်းတယ်လို့ပြောတာမဟုတ်နော်သူတို့မျက်စိကခရစ်တော်ကိုခရစ်တော်ရေလို့မြင်နိုင်စွမ်းမရှိဘူးမျက်စိပိတ်နေတယ်အဲ့လိုပြောလို့မျက်စိကန်းနေလို့ကျွန်တော်ပြောတာမဟုတ်ဘူးနော်သူတို့အမြင်မှာအရှင်ယေရှုကိုအရှင်ယေရှုလို့သူတို့မြင်နိုင်စွမ်းမရှိဘူးဒါပေမဲ့လုကာ24:30ရောက်တဲ့အခါမှာကြည့်ရအောင်လုကာ24:30စပွဲ၌သူတို့နှင့်အတူလျောင်းတော်မူစဉ်မုတ်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍သူတို့အားပေးတော်မူသည်တွင်သူတို့သည်မျက်စိပွင့်လင်း၍ကိုရောဖြစ်သည်ကိုသိကြ၏တွေ့လားတလန်းလုံးအတူတူလမ်းလျှောက်လာတဲ့ဘေးနားမှာအလာဘာတလာဘာပြောလာတယ်ခရစ်တော်မှမသိမျက်စိချုပ်နေတယ်ဒါပေမဲ့ကျွန်တော်တို့ခရိယာအသင်းတော်တွေမှာဆိုတဲ့သချင်းလေးညဦးအချိန်ရှိပြီးမိုးလဲချုပ်ပြီးဆိုတာအဲ့လုကာ24ကနေဆက်ဆူထားတဲ့သချင်းတစ်ပုဒ်ဖြစ်ပါတယ်เนาะအဲ့မှာကျွန်တော်ဖတ်ပြမယ်ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး24မှာဘာတွေ့ရလဲထိုသူတို့ကအပိုင်ငယ်29မှာเนาะလုကာ24:29မှာထိုသူတို့ကကျွန်တော်တို့နဲ့အတူဝင်ပြီးနေပါညဦးရန်အချိန်ရှိပြီးမိုးလဲချုပ်ပြီးမိုးလဲချုပ်ပါသည်ဟူ၍ကိုတော်ကိုကြက်ကြက်သွေးဆောင်ကြ၏ထို့ကြောင့်သူတို့နဲ့အတူနေချင်းကဝင်တယ်သူတို့မိုးချုပ်လာတဲ့အတွက်ကြောင့်အိမ်တအိမ်မှာနားခိုဖို့ပြင်ဆင်တဲ့ခါမှာခရစ်တော်ကဆက်သွားဖို့ပဲဒါပေမဲ့သူတို့ခရစ်တော်ဖိတ်ခေါ်တဲ့ခါမှာခရစ်တော်ကသူတို့နဲ့အတူတူအိမ်ထဲမှာနေတယ်ညစာကိုအတူတူသုံးဆောင်တဲ့အခါမှာအရှင်ရှုရဲ့ဟလာလှုပ်စင်တိုင်းအရှင်ရှုကအစားစားတဲ့အချိန်တိုင်းမှာကျေးဇူးတော်ချီးမွမ်းပြီးမှစားတာကိုအစားတော့ကိုကောင်းကြည့်ပေးပြီးမှအဲ့ဒီလိုမျိုးအရှင်ရှုလုံနေကြအတိုင်းပဲမုတ်ကိုယူပြီးကျေးဇူးတော်ကိုချီးမွမ်းပြီးမုတ်ကိုဖဲ့ပြီးတော့မှသူတို့ကိုပေးတဲ့အခါမှာသူတို့မျက်စိပွင့်လင်းသွားတယ်ခရစ်တော်ကိုခရစ်တော်မှန်သူတို့သိသွားတယ်ကျွန်တော်ဒီပြောချင်တာပါလေခရစ်တော်ကိုခရစ်တော်မှန်သူတို့သိနိုင်ဖို့အတွက်သူတို့ကိုကူညီမဆခဲ့တဲ့သူဟာခရစ်တော်ကိုယ်တော်တိုင်ပဲဖြစ်ပါတယ်ဒါကြောင့်ဖျားအကြောင်းရေးထားတဲ့တမန်ကျမ်းစာကိုကျွန်တော်တို့နားလည်သဘောပေါက်ဖို့ဆိုရင်ဒီအကြောင်းအရာကိုရေးထားတဲ့ပုဂ္ဂိုလ်တော်မြတ်ကိုယ်တိုင်ကကျွန်တော်တို့ကိုကူညီမဆမှပဲဖြစ်နိုင်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ကယ်တင်ခြင်းအလင်းမှသည်တမန်တရားအလင်းရှိရာသို့ကျွန်တော်တို့လှမ်းတဲ့ခရီးစဉ်ကြီးမှာတမန်တော်ရဲ့အရှင်ဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ရဲ့အလင်းပေးခြင်းဟာကျွန်တော်ခရိယန်တယောက်ချင်းစီအတွက်အလွန်အမတန်မှအရေးကြီးတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲနောက်ဆုံးအဖြစ်အပျက်တစ်ခုကြည့်ရအောင်ဒါကတော့တမန်တော်ဝတ္ထုခန်းကြီး10မှာတွေ့ရတဲ့ပေတရုရဲ့အဖြစ်အပျက်ဖြစ်ပါတယ်တမန်တော်10မှာအားလုံးသိပါတယ်ယောမလူတယောက်အုပ်ချုပ်တဲ့ယောမတတ်မှုတယောက်ဖြစ်တဲ့ကောနေလိရဲ့ပြောင်းလဲခြင်းနော်တမန်တော်ရှင်ပေတရုအားဖြင့်ဘုရားသခင်ကမြေကြီးစွန့်တိုင်အောင်သာသနာကိုစတင်ဖွင့်လှစ်တဲ့အဖြစ်အပျက်ဖြစ်တယ်တနည်းအားဖြင့်ပြောဆိုရင်ကောနေလိဒီပေတရုကိုဘုရားသခင်အသုံးပြုခြင်းအဖြစ်ကယ်တင်ခြင်းနီလန်းဆိုတဲ့ the will of salvation ကိုသဘောပေါက်လာတယ်လို့ကောနေလိကိုဘုရားသုံးပြီးတော့မှတမန်တော်ရှင်ပေါလုသည်လည်း the plan of God ဘုရားသခင်ရဲ့အကြံအစီတော်ကိုသဘောပေါက်သွားတာဖြစ်တယ်။ဘာလို့ပေတရုကရှေးရိုးဆွဲဂျူးတယောက်ဖြစ်တဲ့အခါမှာပေတရုစိတ်ထဲမှာခံယူထားတဲ့အရာကယူဒလူတို့၌သာကယ်တင်ခြင်းရှိတယ်ဆိုတဲ့အရာဖြစ်တယ်။ယေရှုပြပြီးယောဟန်4:20ကြည့်အောင်။ယူဒလူတို့၌သာကယ်တင်ခြင်းအကြောင်းရှိတယ်သင်တို့သည်ကိုမသိသောအရာတို့အရာကိုကိုးကွယ်ကြ၏ငါတို့သည်ကိုသိသောအရာကိုကိုးကွယ်ကြ၏အကြောင်းမူကားယူဒလူတို့၌ကယ်တင်ခြင်းအကြောင်းရှိ၏ယူဒလူတို့၌ကယ်တင်ခြင်းအကြောင်းရှိတယ်
salvation of the Jew နော်ကယ်တင်ခြင်းဆိုတာယူဒလူတွေအတွက်ပဲဖြစ်တယ်အဲ့ဒီအရာကိုရှင်ပေတရုကအသေးစုပ်ကင်ထားတာဒါကြောင့်ကောနီလိအိမ်မှာတရားသွားဟောဖို့အတွက်နော်သူတရေလုတ်သားရုပ်ပိန်မြို့မှာရှိတဲ့တရေလုတ်သားရှိမုံရဲ့အိမ်အပေါ်ထပ်မှာဘဝင်ဖြစ်နေတဲ့အချိန်နော်ဘုရားသခင်ကသူ့ကိုဝိညာဉ်အာယုန်နဲ့ဆက်သွယ်ပြီးတော့မှဟလာယူပါယုန်တွေပြနေတဲ့အချိန်မှာကောင်းငင်ကခြုံထဲကြီးကျလာတယ်ကျွန်တော်အရင်တရားဟောချက်တွေမှာလည်းပြောပါတယ်အဲ့ဒီခြုံထဲကဇပွဲခင်းလိုပဲ၄တောက်ဆက်ဆက်အဲ့ကောင်းငင်ကကျလာတဲ့ခြုံထဲကြီးကအသင်းတော်ကိုပုံဆောင်တယ်အဲ့ကောင်းငင်ကကျလာတဲ့ခြုံထဲထဲမှာဝိပုယကျမ်းအရာဂျူးလူမျိုးတွေစားလို့ရတဲ့စင်ကြဲတဲ့တိရစ္ဆာန်တွေဂျူးလူမျိုးကိုပုံဆောင်တဲ့စင်ကြဲတဲ့တိရစ္ဆာန်တွေပါသလိုဂျူးလူမျိုးတွေဝိပုယကျမ်းအရာစားလို့မရတဲ့မစင်ကြဲတဲ့တိရစ္ဆာန်တပါးမျိုးသားကိုပုံဆောင်တဲ့တိရစ္ဆာန်တွေပါတယ်ရှင်ပေတရုကိုသခင်ဖျားဖြစ်တဲ့ယေရှုခရစ်တော်ကပြောလေပေတရုထား၍တတ်စားပါအဲ့ယူပါဝင်ထဲမှာပေတရုကပြောလေမဖြစ်နိုင်ပါသခင်ဒါပေမဲ့၃ချိန်၃ခါတိုင်ဒီခြုံထဲကိုပြတ်သားပြီးတဲ့အခါမှာပေတရုကသဘောပေါက်သွားပြီဖျားရှင်သူ့ကိုမစ်ရှင်တစ်ခုအပ်တော့မယ်အဲ့ချိန်မှာပဲကောနီလိအိမ်ကလွှတ်လိုက်တဲ့ကောနီလိငယ်သားတွေကပေတရုရှိတဲ့အိမ်ရှိကိုဆက်ဆက်မြတ်မြတ်ရောက်လာတဲ့အခါမှာပေတရုဘာသိသွားလဲတပါးအမျိုးသားတွေကိုငါဧဝံဂေလိဟောရတော့မယ်အားကြောင့်ယောမ1:16တစ်ချက်လောက်ကြည့်အောင်ယောမ1:16ငါသည်ခရစ်တော်၏ဧဝံဂေလိတရားကြောင့်ရှက်ကြောက်ခြင်းမရှိအကြောင်းမူကားထိုတရားသည်ရှေးဥစွာ၌ယူဒလူနောက်၌ဟေလသလူယုံကြည်သည်မြသောသူအပေါင်းတို့ကိုကယ်တင်စေသောဖျားသခင်၏တကိုးတော်ဖြစ်၏ကောင်းငင်ကခြုံထဲကြတဲ့ယူပါယုံမပြမချင်းပေတရုဟာဘလို့ခံယူချက်ရှိတယ်ဆိုရင်ယူဒလူတို့၌ကယ်တင်ခြင်းအကြောင်းရှိတယ်ဆိုတဲ့အနေအထားဖြစ်ပါတယ်ဒါပေမဲ့ကောင်းငင်ကခြုံထဲကြပြီးတော့ဖျားသခင်ရဲ့တုံသင်မှုကိုခံယူပြီးတဲ့နောက်ပိုင်းမှာကယ်တင်ခြင်းဆိုတာရှေးဥစွာ၌ယူဒလူနောက်၌ဟေလသလူတွေကိုကယ်တင်တဲ့အရာဆိုတော့သူသဘောပေါက်လက်ခံသွားတာဖြစ်ပါတယ်အဲ့သူရဲ့သဘောပေါက်လက်ခံတာကိုသူဘယ်မှာသက်သေခံလဲဆိုရင်တမန်တော်7အပိုက်ငယ်15 16မှာသူသက်သေခံတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တမန်တော်7အပိုက်ငယ်15အပိုက်ငယ်16ငါသည်ဟောပြောစပြုစဉ်တန်ရှင်းသောဝိညာဉ်တော်သည်ရှေးဥစွာငါတို့အပေါ်သို့တက်ရောက်တော်မူသည်နည်းတူထိုသူတို့အပေါ်၌လည်းတက်ရောက်တော်မူ၏တွေ့တယ်နော်ပေတရုဘာသိသွားလဲငါတို့ဂျူးလူမျိုးတွေပေါ်မှာတက်ရောက်ခဲ့ဘူးတဲ့ဝိညာဉ်တော်ဟာတပါးအမျိုးသားတွေပေါ်မှာလည်းတက်ရောက်ပါလားဆိုလို့ချင်းတာသူတို့လည်းဝိညာဉ်တော်ကိုရတယ်ငါတို့လည်းဝိညာဉ်တော်ကိုရတယ်ငါတို့လည်းဝိညာဉ်တော်ကိုရတယ်သူတို့လည်းဝိညာဉ်တော်ကိုရတဲ့အတွက်ကြောင့်ငါတို့ဟာတလုံးတဝတည်းငါတို့ဟာလူတဦးတည်းကဲ့သို့ဖြစ်တယ်ဆိုတာကိုတမန်တော်ရှင်ပေတရုကိုယ်တိုင်ဂဂနနသဘောပေါက်သွားတာဖြစ်တယ်ဒါကြောင့်ကျွန်တော်ပြောချင်တာတမန်တော်10မှာပေတရုရဲ့ပြောင်းလဲခြင်းဟာကယ်တင်ခြင်းအခန်းကဏ္ဍမဟုတ်ဘဲနဲ့တမာတရားအခန်းကဏ္ဍဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဗက်ဇဲဒမြက်ကန်းသည်လူကိုတစ်ပင်ကဲ့သို့ပထမပိုင်းမှာထင်ပေမဲ့နောက်ပိုင်းမှာလူကိုလူလို့ရှင်းရှင်းလင်းလင်းသဘောပေါက်တယ်ပေတရုအသက်တာရဲ့ပထမပိုင်းမှာတန်ရှင်သောဝိညာဉ်တော်ရဲ့ယူပါယုံကနေတဆင့်သူ့ကိုအလင်းမပေးခင်မှာသူဘယ်လိုပဲမြင်လဲတပါးအမျိုးသားတွေဟာခရစ်တော်ရဲ့ခန္ဓာကိုယ်ဆိုတဲ့အသင်းတော်နဲ့ဘာမှမဆိုင်ဘူးဒါပေမဲ့တန်ရှင်သောဝိညာဉ်တော်အလင်းပေးမှုကိုခံယူပြီးတဲ့နောက်ပိုင်းမှာငါတို့ရတဲ့ဝိညာဉ်တော်ကိုသူတို့လည်းရပါလားငါတို့နဲ့သူတို့ဟာဘာမှမကွဲပြားဘူးတလုံးတဝတည်းဆိုတာသူသဘောပေါက်သွားတာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေဗက်ဇေဒမြက်ကန်းရဲ့အသက်တာကနေသင်ခန်းစာယူရအောင်ကဲတင်ချင်းအလင်းရောင်လေးကိုရယုံနဲ့အသက်တာမှာမချီနှက်ပဲနဲ့မယောင်ရဲပဲနဲ့မရက်တန့်ပဲနဲ့နေ့စဉ်အသက်တာအသက်ရှင်ခြင်းနဲ့ဆက်ဆိုင်တဲ့တမာတရားတွေကိုချီဆောင်ခြင်းရဲ့အထိဆက်လက်ခံယူတူမိခြင်းအဖြစ်ဘုရားသခင်ရဲ့အကြံအစီတွေကိုအကြံစီတော်အလုံးစုံကိုစုံလင်စိတ်ငါစွာနားလည်သဘောပေါက်ပြီးတော့မှတမာတရားအဖြစ်လွတ်မြောက်သောသူများအဖြစ်သွားလာခြင်းလေဖို့ကျွန်တော်တိုက်တွန်းဖော်ပြခြင်းပါတယ်ကြားနာတဲ့နှုတ်ကတော်အဖြစ်အသက်တာသီးပေါ်မှာဘုရားသခင်သစ္စာပြန်လဲကောင်းချီးပေးပါစေခဏလေးဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖာကိုရော့ကိုကျေးဇူးတင်တယ်ဒီကနေ့မှာဗက်ဇဲဒမြို့မှာရှိတဲ့မျက်မြင်တယောက်ရဲ့အဖြစ်ဖြစ်ကနေသားတို့ရဲ့ဝิญဉ်ရေးရမှာလဲကိုရှင်ပြကမ်းသောအနေထားမှမြင်သောအနေထားမှာလဲကိုရှင်ပြရှင်းရှင်းလင်းလင်းမမြင်တဲ့အနေထားကနေရှင်းရှင်းလင်းလင်းမြင်တဲ့အနေထားတိတစိမ့်ပြီးတစိမ့်တက်လှမ်းဖို့လိုအပ်ကြောင်းနှုတ်ကတော်အားဖြင့်ဖော်ပြသောကြောင့်ကိုရော့ကိုကျေးဇူးတင်တယ်ဒီနေ့ကျမ်းစာသင်ကြားခြင်းအစီအစဉ်ကိုကြားနာခံရတဲ့အသက်တာသီးသီးဒီလဲကတင်ချင်းရောက်တဲ့အဆင့်မှာပဲမိမိတို့ရဲ့အသက်တာမရက်နာပဲနဲ့မရက်တန့်ပဲနဲ့တမာတရားသိချင်းဆိုတဲ့အနေအထားအထိ
နေ့စဉ်ရက်ဆက်ဆိုသလိုဝိညာဉ်တော်ရဲ့ဥဆောင်မှုဝိညာဉ်တော်ရဲ့အလင်းပေးမှုအဖြစ်ဆက်လက်ရှောင်လန်းတော်သူများတက်လန်းတော်သူများဖြစ်စေဖို့ရန်ဘုရားရှင်မဆပါလက်တော်ထဲမှာတမန်ကျမ်းစာလေ့လာခြင်းအဖြစ်ကိုတော့ကိုအတူတူကကိုးကွယ်တဲ့ဤချိန်တိုင်းကိုလက်တော်၌ပြန်လည်ဆက်ကပ်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌ပြန်လည်ဆက်ကပ်အနှံကြပါတယ်အဖထာဝရမြတ်စွာသောဘုရားရှင်အာမင်ရောက်တိုင်းပေါ်မှာဘုရားရှင်တည်ထံပြန်လည်ကောင်းချီးပေးပါစေ